र उ चनर पनि आफैले प्यान बिर औसा सारमे सर आले उ चनर नेले यन प्यान तो आ उ चनर याउ नरा आपना चनर जाने उ बलु याउ लो मे सोले आफाय उ याउ नि सर एई मे याउ खिन ले मा उ ला रो मा ले कुना चनर वा रा इति दि ट्वे ला बि मंडा पुगो रे तैखा पुगो रे उ बजा तमादि जो रे एरा दा चनर रो बा साइन ब्यू ने ती रे दि चक ले उ चनर प्यान बिर तो धर्म मे सो ले या था बि दा बा एरा ကျွန်တော်တို့ဒီသမထဘိုင်းရပဲသွားသွားဝိပဿနာဘိုင်းရပဲသွားသွားမဲ့တင်မကြခင်ဇန်နေမရခင်အဲ့ဒီမှာအဲ့ဒီ step ပါတက်ရေးကြည့်တာဥပဇာသမာဓိဇောတဲ့၄ချိန်၃ချိန်ကြာတယ်သူက၄ချိန်သူက၃ချိန်ပေါ့ပုဂ္ဂိုလ်ပေါ်မူတည်ပြီးတော့ဉာဏ်ထက်တဲ့ပုဂ္ဂိုလ်နဲ့ဉာဏ်နှုံးတဲ့ပုဂ္ဂိုလ်ကလို့သွားတယ်ဆိုတော့ဒီဟာကတက်ရေးကြည့်တာအခုကျွန်တော်ကဒီဥပဇာသမာဓိဇောကိုလာတော့အဲ့တော့အဲ့ဒီမှာသူက step ကအကျမ်းကြီးကျွန်တော်ကသိထားရမယ်အဲ့တော့သမထပဲသွားတာဝိပဿနာပဲသွားသွားမိမိအလိုရှိတဲ့မဲ့တို့ဇန်တို့မရခင်သူက transition period ခေါ်တာပေါ့ဒီဘက်ကကျွန်တော်ပုထုဇဉ်အနှွယ်ဒီဘက်ကကျွန်တော်ဇန်ဆိုလို့ရှိရင်ဒါမဟုတ်အနှွယ်အကယ်လို့ဝိပဿနာသွားမယ်ဆိုရင်ဒါကအရိယာအနှွယ်အဲ့တော့ကျွန်တော်အနှွယ်ကိုဖျက်ရတော့မယ်ဆိုတော့ဒီမဖျက်ခင်စကြမှာစကုမကုကာလမှာကျွန်တော်ရဲ့ဒီဒီပေါ့ဒီစိတ်နေသဘောထားအခြေအနေတွေကအခြေအနေပြောင်းသွားတဲ့ stage ကဒီရလေအဲ့ဒါဥပဇာတမာတိတော့ဒီတမာတိတွေကရိုးရနေတဲ့တမာတိကနေတော့ဒီဘက်ကဇန်တမာတိကိုသွားတော့မှာဝိပဿနာတမာတိကိုသွားအဲ့ဒီမှာ step ဖြစ်ရှိအဲ့ဒါလေးတွေကိုကျွန်တော်ကသိရအောင်အဲ့ဒီခါမှာကျွန်တော်ဉာဏ်စင်နေနဲ့ရှင်ပြီးတော့ဘယ်လိုတွေဖြစ်တယ်ဆိုတော့မှာအသေးစိတ်ကျွန်တော်ကလာပြီးတော့နေလာတော့မှာဆိုတော့ဒါလေးတွေကိုကျွန်တော်ကသိထားပရိကဥပဇာနှုလုံဂေါတဘူဆိုတာတရားလေးဇကားထဲမှာရှာထဲမှာဟိုနမောတတ္တရွတ်တယ်လို့ပဲအများအားကပရိကဥပဇာနှုဒီလိုဟာလေးကသိထားရတာအဲ့ဒါလေးကချက်ထားဘာလို့ချက်ထားရမလဲဆိုတော့တရားအထုတ်တဲ့လူတွေဓမ္မမရှိတော့အကုန်လုံးကျွန်တော်တို့တရားတွေအထုတ်ပြီးတော့ဒီ step တွေကဘာတွေလဲဆိုတော့မသိဘူးဆိုလို့ရှိရင်ဒါမဖြစ်ဘူးလေအဲ့တော့ကျွန်တော်တို့ကဇံကိုပဲတွားတွားဝိပဿနာကိုပဲတွားတွားပရိကံဥပဇာအနုလုံဂောတရဘူးဒီ stage ကိုကျော်လို့လည်းမရဘူးခုံကျော်ပြီးတော့တွားလို့ဟာကျွန်တော်တရားကိုတရားစစ်တဲ့ခါကျတော့ကျွန်တော်တို့နေရာစာမတင်ထားတဲ့စာတင်ထားလို့ဒီဟာတွေစာတိုင်းပြောဖို့မဟုတ်ဘူးနော်စာမတင်ထားလည်းပဲတကယ်တမ်းသူကတရားကိုတော့ပေါ့ပေါ့မြောက်ရောက်တော့မယ်ဆိုရင်အဲ့ဒီ stage တွေကစားလုံးပြက်ဆံလို့သူကသူတွေ့တာကိုသူပြောသွားရင်စာနဲ့သွားတိုက်ကြည့်တဲ့အခါအဲ့ဒီ stage လေးခုပဲအဲ့တော့ခုဖြစ်နေတာကကျွန်တော်တို့ကတရားတွေအားထုတ်ငါတမာတိတွေကောင်းတယ်ဒိုင်းဆိုငါမဇန်ကြသွားမယ်တမာတိတွေသိကောင်းတယ်ငါဒိုင်းဆိုငါမက်ချသွားတယ်မဟုတ်ဘူးအဲ့ဒါကြောင့်ကျွန်တော်စာတင်ရတယ်ဆိုတာစာတင်တဲ့အခါကျတော့ဒါပါတယ်ဒီစာတင်ထားလို့ဒီလိုကျွန်တော်တို့ကဒါတွေကိုဆရာတော်တွေကိုပြန်ရှောက်ရမယ်လို့မဟုတ်ဘူးဒါလည်းတိထားတဲ့အခါကျတော့ကိုယ့်အကူတိုင်းတာရယ်ဩငါတော့ဒီအချိန်ကြီးရောက်နေပြီငါလိုသေးတာပဲဒီလိုပေါ့ပါတီကကြလည်းငါတော်တော်ရောက်နေပြီဆိုတော့အဲ့ဒါကြလည်းကိုယ့်အကူတိတ်ပြီးစိတ်တင်မြင့်တက်မသွားအောင်လည်းကိုယ့်အကူတိထားတယ်အဲ့ဒီ stage တွေကတိတ်ကိုအရေးကြီးတဲ့အခါကျတော့စကူးမကူကာလာခေါ်တာပေါ့အဲ့ဒီ transition period အကြောင်းကျွန်တော်တိထားလိုက်ပြီဆိုလို့ရှိရင်ကိုယ်ကတိတ်ကိုအကျိုးရှိလို့ကျွန်တော်ကအခုဒုတိယပိုင်းဒီနေ့ပြန်ဆတဲ့အခါမှာဥပဇာသမာတိဇောဆိုတဲ့ဒီလေးတင်တရားကိုကျွန်တော်ဆတော့အဲ့တော့ပရိကံဥပဇာအနုလုံဂောတရဘူးဘာလဲပရိကံဘာလဲဥပဇာဒါတွေကျွန်တော်ကလာတော့မှာသိစိတ်လေအဲ့တော့ဟိုကျွန်တော်တို့ကမန္တရုတိတ်ခါရဆိုတဲ့ဝါရဏနဲ့ပါလာပြီဆိုတော့ဒီကနေ့ကျွန်တော်စာအုပ်ပြန်သွားလိုက်တော့မယ်ဒါကကျွန်တော် overall view ကိုသိအောင်လို့ကျွန်တော်ကခုနနည်းနည်းလေးပြောပြတာလေအဲရိုးစာကတို့ကျွန်တော်တို့ဘယ်ရောက်ရတယ်ဆိုတော့ဆိုပြရှင်အပနာသောဝါရဒီရပါပြီခုနကကျွန်တော်ဒီနေ့မှပြတ်သွားတယ်အဲတော့ဥပဇာတမာတိ၄မျိုးရှိပါတယ်အဲ့ဒါကျွန်တော်သိရတော့တရားအထုတ်တဲ့ပုံပုံတွေကမတိမဖြစ်တာတွေကျွန်တော်တို့ကအဲ့ဒီဥပဇာယတမာတိဆိုတာကိုလည်းကျွန်တော်သိရမယ်ဥပေက္ခာ7ပါအဲ့ဒါလည်းကျွန်တော်သိတာအဲ့ဒါတိတ်ကိုအရေးကြီးတာဒါတရားအထုတ်လို့ရှင်မတိလို့မဖြစ်ဘူးလားမတိလို့လည်းဖြစ်ပါတယ်ပြီးတဲ့အခါကျတော့အများကြီးထောက်ဘူးဘာလို့ဆိုတော့ဒီဥပေက္ခာ7ပါကိုလည်းကျွန်တော်ထပ်ပြီးတော့ပြောတော့မှာဉာဏ်စင်နေတိရောမတိလားဉာဏ်စင်နေတိတာမတိတာကတော့တိတ်အရေးမကြီးဘူးတရားကမတိရင်မဖြစ်ဘူးဒါလည်းမတိမဖြစ်ဒါလေးတွေကရှင်းစင်နေတယ်မှာပါသွားတဲ့အခါကျတော့ဘာဖြစ်လို့ဘုဖြစ်ခါကိုသိရမှာလဲဆိုတော့ကျွန်တော်ကားမောင်းနိုင်တယ်ကျွန်တော်နဲ့ဆိုတော့ဇနီးကိုကျွန်တော်မေးရတာဘုဖြစ်ခါတိတ်အရေးကြီးတာဘ
ဗုဒ္ဓဘာသာရဲ့ကျင့်စဉ်အားလေအမှန်တကယ်တမ်းတစ်လုံးနဲ့ပြောမယ်ဆိုဗုဒ္ဓဘာသာကျင့်စဉ် detachment ကိုရအောင်ကျင့်တယ်ကျွန်တော်တို့က attachment တွေပဲဖြစ်တယ်အဲတမထနဲ့လို့လည်းခါတဲ့တမဒီလေးတိတ်ကောင်းလာပြီတခါတဲ့ကိုကဟိုနေပြတ်တယ်အဲ့ဒါကိုကျွန်တော် attach ဖြစ်တော့တာအမလေးငါတမဒီကြီးငါတရားတော်ထိုင်နိုင်ပြီ6နာရီမလုံးမချင်နိုင်ငါတော့အဲ့ဒီမှာ attachment တွေဖြစ်တော့တယ်လောကုတ္တရာမှာလည်းတွားပြီး attachment ဖြစ်လို့ဘယ်တော့မှမဲ့ကိုမရဘူးဘုရားဘာသာရဲ့တရားကတို့မြောက်မှုဝိမုခ္ခဆိုတာအဲ့ဒီဥပိ္ပခာတွေနားလေတော့မှကိုယ့်အကူဘလို့ detach လုပ်ရတယ်ဆိုကျွန်တော်တို့ကမကောင်းတာမြင်လဲကျွန်တော်က attach ဖြစ်တာအာငါမနောလူသားနားလိုက်တာဒူကောင်းလေးကနိုင်အဲ့ဒါတွေကိုပဲပြောနေတော့အဲ့ဒါလည်းတနည်းအား attachment အဲ့ဒါတွေကိုခွာတတ်ဖို့ဥပိ္ပခာကိုနားလေမှဘုရားဘာသာမှာကျွန်တော်မက်ကိုရတယ်ဥပိ္ပခာကိုနားမလည်ပဲနဲ့ဥပိ္ပခာဆောင်ပြင်ကိုကဘလို့ detach လုပ်မှမသိရင်အဲ့ဒီမှာကျွန်တော်တို့ရဲ့သဘောကကျွန်တော်က attachment တွေပဲကျွန်တော်ဖြစ်နေတော့တရားထိုင်လဲပို့ပြီး attach ဖြစ်လာ။ကိုဝိပဿနာလေးရှိတယ်ပို့ပြီးတော့ attach ဖြစ်လာတယ်။အဲ့တော့ကိုကလုံးမြောက်ချင်လို့တရားအထုတ်ပါတယ်။တရားအထုတ်တော့မှပို့ပြီး attachment ဖြစ်လာ။အဲ့ဒါကျွန်တော်ကတန်ကြာလေးလဲနေလို့ဒီခုခေတ်မှာအရိယာတွေဆိုတော့ရှားလာတယ်အဲ့ဒါပြောတာ။ကျွန်တော်တို့တရားပြနေတဲ့တန်ဃာတို့အများကြီးရှိတာ။ယဟန္တာဆိုလို့ရှိမှာတပြည်လုံးမှာလိုက်ဆိုင်ကဘာနှစ်ပါးတွေ့တရောခဲ့ရင်။ဘာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကအဲ့ဒီ attachment ကနေပြီးတော့ detachment ကိုနားမလည်ဘူး။အဲ့ဒီနားမလည်လို့ကျွန်တော်အုပ်ဓာရီကိုတေချာတင်မယ်ဆိုတော့ဓမ္မမိတ်ဆိုလို့ဖြစ်နိုင်လို့ရှိရင်ဒီဝိသီပိုင်းလေးကိုတော့မပြတ်မကွက်ကျွန်တော်လာစီခြင်း။တခြားအပိုင်းတွေမှာအားလုံးမလားခိစားမရှိဘူး။အရင်မကြည့်ဘာဒီညမှာ very crucial လေ။ဘာဓမ္မမိတ်ဆိုကျွန်တော်ကတရားနဲ့အားထုတ်နေလို့ဆိုတော့ဒီဟာတွေကဟိုနည်းနည်းပါပါဆွေးနွေးပြီးတော့ကိုယ်ကတိသွားတယ်ဆိုရင်ပို့ပြီးတော့ကိုယ့်ရဲ့အကျိုးရှိတယ်။အဲ့တော့ကျွန်တော်ဥပ္ပစာသမားလေးကိုစတယ်။ပရိကံနဲ့လာပြီ။ဥပ္ပစာယာဆိုတာဥပ္ပစာဆိုတာကကျွန်တော်တို့အနိနာပေါ့။အဲတကားဒီဟာကတော့အိမ်ရှိဥပ္ပစာယာမင်းသားကြီးဆိုရင်ဘယင်ဖြစ်တော့။သားကြီးပေါ့။ဟိုဘယင်မမှာဆိုရင် Prince Shah သားကြီးဆိုတာဥပ္ပစာဒါဆိုအိမ်ရှိဆံမင်းသားကြီးလို့ဆိုတာတော့ဥပ္ပဇာဆိုအင်ရှိဇံဆိုတာအင်အဝါနာကိုကတ်နေပြီဒီအင်ရှိကံနေပြီးတော့အထဲဝင်ယုံမဲ့ခြံတော့သူကဥပ္ပဇာရဆိုတာအနည်းဆုံးဖြစ်နေတာအဲ့ဒါကြောင့်ဇံယကံဒီမှာဖြစ်လာတဲ့တမာတိဇောကဥပ္ပဇာယတမာတိလို့ခေါ်တာကိုဇံယတော့ပဲမဲ့ကြလို့ရှင်တယ်အဲ့လိုပဲခေါ်ပုံကဥပ္ပဇာတမာတိဇောပဲဒီဇောတွေကိုကြော်ဖြတ်ပြီးတော့မှမဲ့ကိုကြတယ်ကျွန်တော်ဇံကိုရတယ်အဲ့တော့ကျွန်တော်ကဒါကိုစပြီးလေ့လာတော့အဲ့တော့၄မျိုးရှိပါတယ်ပရိကံအပ္ပနာဆိုဖြစ်အောင်ပြုပြင်စီရင်ပေးတယ်ပရိကံဆိုတာကလေကျွန်တော်တို့ပြုပြင်စီရင်မှုပေါ့အဲ့ဒါပါလေဆိုတော့ဥပမာအားဖြင့်လောကီဥပမာနဲ့ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့က society တစ်ခုကိုဝင်လိုက်တယ်ဆိုလို့ရှိရင်အဲ့ဒီ society တစ်ခုကကျွန်တော်တို့အဖွဲ့ရတော့အမှအပြင်ဘိုးလီထိတ်နေအဖွဲ့ဆိုပါတော့အဲကျွန်တော်တို့အဖွဲ့ကိုလာပြီးတော့ဘိုးလာနိုင်မယ်ဆိုရင်ကျွန်တော်တို့အဝတ်အစား uniform ကအဖြူဝေးရပါတယ်ဘောင်းကြီးရှေးဝေးရပါတယ်အပေါ်ကကျွန်တော်ရှက်ကဂျာစီကဘလို့အဲ့ဒါတွေရှိတယ်လေဒါသူ့အဖွဲ့အစည်းကိုဝင်ပြီဆိုရင်သူ့နဲ့တင့်တော်တဲ့အခြေအနေဖြစ်အောင်လုပ်ရတာအဲ့တော့တရားကိုအားထုတ်လို့ဇံကိုရတော့မယ်မက်ကိုရတော့မယ်ဆိုရင်အဲ့ဒီပရိကံဆိုတဲ့ပထမဦးဆုံးပြုပြင်စီရင်ပေးတာပေါ့ဘာလို့ကိုကဥဒုစင်အနွယ်ရနေပြီးတော့မဟက်ကုတ်အနွယ်ကိုသွားမယ်ပုထုဇဉ်အနယ်ရနေပြီးတော့အရိယအနွယ်ကိုသွားမယ်ဆိုတော့ဒီတိုင်းဘုံနဲ့သွားလို့မရဘူးပြင်ဆင်ပေးရတဲ့ stage ကိုအဲ့ဒီသမာဓိကိုပရိကံဥပ္ပဇာယသမာဓိလို့ခေါ်ပါတယ်အပ္ပနာဆိုဖြစ်အောင်အရင်ဆုံး adaptable ပေါ့ adaptable ဖြစ်အောင်သူကလုပ်ပေးတာပေါ့အဲ့တော့နောက်ဥပ္ပဇာဆိုတာကဒါကလေအပ္ပနာဆိုရောက်ခံဒီမနီမဝေခုနအင်ရှိဇာမင်းသားကြီးလို့ပေါ့အင်ရှိတကားအပါဝါဥပ္ပဇာရောက်နေပြီဆိုတော့အမှန်တန်နိဂလာတဲ့တမာတိကိုဥပ္ပဇာတမာတိလို့ခေါ်ပါတယ်တဲ့နောက်တစ်ခါအနုလောအဲဒီဟာကလည်းပဲခုနကဘုပရိကံကတော့အကျန်းစားအနေနဲ့သူကပြုပြင်ပေးလိုက်တယ်အနုလောဆိုတော့ထပ်ပြီးတော့အသေးစိတ်ဥထုဇဉ်အနွယ်ကနေပြီးတော့အရိယအနွယ်ဥထုဇဉ်ကနေပြီးတော့မဲခုတ်အနွယ်ကိုရောက်အောင်ပြုပြင်ဖန်တီးပေးတဲ့ adaptability stage ကိုဖြစ်အောင်အသွင်ပြောင်းပေးတဲ့ stage ကိုအနုလောလို့ခေါ်ပါတယ်နောက်တစ်ခါကြတော့ဂေါတရဘူးဆိုတာအဲ့ဒီအသွင်ပြောင်းပြီးတဲ့အခါကြတော့ကိုကနေပြီးတော့ဖိုးဘက်ကိုမက်ကိုကြာကန်နေရဖြစ်နေပြီဆိုရင်ဘာနဲ့တူတယ်လဲဆိုတော့တောင်ထိပ်ပေါ်ရောက်နေတဲ့ပုံပုံတယောက်လိုပဲတောင်ထိပ်ပေါ်ရောက်လာပြီဆိုရင်သူကဖိုးဘက်အချမ်းမှရှိတဲ့တောင်ဘက်အချမ်း
เนจาสรุปดิเบกก็สุบารอบะมาบีมาคาโกราซีตองชื่อเลยส่วนอ๋อดิเบกก็เมจีนาเวเอบะมาบีโหเบกก็จิรตะยุผีเลยตัวนึงคู่ขวัญเองเลยแล้วโกตระบุสรากไอ้นี่เนี่ยยောက်ลาบีสรุปเช่นကျွန်တော်သင်္ခါရလောကမှာဖြစ်နေတဲ့အဖြစ်အပျက်ဒီအကြောင်းကိုလည်းသူကသိနေတယ်အဲ့ဒီအဖြစ်အပျက်ဒီမရှိတဲ့ဘက်ကိုလည်းသူကနှမ်းပြီးတော့သူကကြည့်လို့ရတဲ့နေရာကိုဂေါတရဘူးလို့ခေါ်ပါတယ်တဲ့ကျွန်တော်အကြမ်းဖြင့်အဲ့လောက်ကလေးကိုကျွန်တော်သိထားပြီဆိုရင်မဆိုးဘူးပေါ့အာရိယအနွယ်ဆိုမရောက်မီနေချာမှတ်တိုင်ပေါ့ဟိုဘက်ဒီဘက်ကသူကနှစ်ခုစလုံးမြင်နေတယ်အဲ့တော့ကျွန်တော်တို့ဝါရအသုံးနှုံးလေးတွေကဥပ္ပဇာတမာတိဇောလို့ပြောပြီဆိုလို့ရှိရင်ဒီလေးခုစလုံးပတ်သွားပါတယ်ဒီကဥစားအမှုလို့တစ်ခုခုဆိုအဲ့တော့ဒီ၃ခုမှာတစ်ခုခုဆိုလိုက်ချင်းကျွန်တော်ကတော့ဟုတ်လားသူကတော့အမှုလုံးစိတ်ကိုရောက်နေပြီဥပ္ပဇာစိတ်ကိုရောက်နေပြီဆိုရင်ဥပ္ပဇာတမာတိလို့ပြောတာပါပဲဂေါတရဘူးကြတော့တဲ့ဥပ္ပဇာတမာတိဇော၄မျိုးလုံးကိုဆိုတာမရောက်ဘဲနဲ့ဂေါတရဘူးကတော့ဂေါတရဘူးအနေနဲ့သူကသူတရားတတ်တတ်ရှိပါလေတဲ့ဒါနဲ့စာရဲရဆိုပါတောက်ကအရင်ကြည့်ပါဦးကျွန်တော်ဣထာဘောကအဲ့ဒီဟာတွေကျွန်တော်ပြောရတော့အဲ့တော့အဲ့ဒီဥပ္ပဇာတမာတိဇောလေးကိုမပြောခင်ခြုံငုံပြီးတော့တည်အောင်လို့ကျွန်တော်ကဘာကိုအရင်ကြော်သွားလဲဆိုတော့မဟဲကိုအပ္ပနာဝိတိဇန်နေဘလိုဝင်စားလဲဆိုတာလေးကိုကျွန်တော်ပြောမယ်။ဘာပြောလဲဆိုတော့ကျွန်တော်ကအောက်ပိုင်းကြတော့မှကျွန်တော်တို့အဲ့ဒီဥပ္ပဇာတမာတိအကြောင်းကိုကျွန်တော်ကတေချာကျွန်တော်နည်းနည်းပြန်ရှင်းမယ်လေ။အဲ့တော့ကျွန်တော်ကအဲ့တော့အဲ့ဒီဥပ္ပဇာတမာတိဇောလေးကိုကျွန်တော်ကစိတ်ချိုတည်ပြီးတဲ့အခါမှာကွနာကျွန်တော်ဓမ္မမိတ်ဆွေတွေမှာရှိတဲ့ဇာအမှာသူဘယ်လိုလုပ်ပြီးတော့သူဇံကိုရသွားတယ်ဆိုတာအဲ့တော့ကျွန်တော်ကဥစ္စာသမားကြီးဇောလေးကိုခဏလေးကျွန်တော်ပြုတ်ထားလိုက်မယ်အခုကနာအမီနာမကြီးနားညင်အောင်မကျွန်တော်ထားမယ်နောက်ကျွန်တော်ကအသေးစိတ်ပြန်လာတော့မှာလေအဲ့တော့ဆိုပါတော့ကျွန်တော်ကတရားအထုတ်တယ်ဇံလိုင်းကိုပဲသွားသွားဝိပဿနာလိုင်းကိုပဲသွားသွားဥစ္စာသမားကြီးဇောလေးကိုရလာပြီဆိုတော့သူကဇံကိုခုခံနေပြီဆိုတော့အခုကျွန်တော်ကဇံအကြောင်းကိုပြောနေတော့မဟဲကုတ်အကြောင်းကိုပြောနေတဲ့အခါကျတော့အဲ့ဒီမှာဇန်ရဲ့အခေါ်ဝေါ်ကြီးရှိတယ်လေအဲ့ဒါပါလဲဆိုတော့အာဒီကာမိကဇန်နဲ့ဓမ္မမိတ်ဆွေစာအုပ်တွေဖတ်လို့ရှိရင်တွေ့မယ်နောက်တမပိစနာဇန်နဲ့နောက်တစ်ခါသမတိတာဇန်နဲ့အဲ့တော့ကျွန်တော်ကဟိုဟာတွေမရှင်းခင်ဝေါ်ဟာရတွေကိုအရင်နားလည်အောင်လုပ်ထားတော့မှနားရင်တော့မှစာဖတ်တဲ့အခါကျတော့သဘောပေါက်သွားတယ်အဲ့တော့မဟဲကုတ်အပ္ပနာဝိတိဇန်ဒီဘယ်လိုဝင်စားတာကိုမပြောခင်အဲ့ဒီမှာတွေ့ရမယ်ဝေါ်ဟာရရဲ့အဓိပ္ပာယ်ကိုကျွန်တော်အရင်ရှင်းပါလိမ့်မယ်ဆိုတော့အာဒီကာမိကဇံနဲ့အဲ့တော့အခုကကျွန်တော်ကသမထလိုင်းကိုပဲပြောနေတာဝိပဿနာလေးဘာမှမပါအသေးဘူးအဲ့တော့အာဒီကာမိကဆိုတာကယောဂီတယောက်ဟာတရားတွေအားထုတ်လိုက်လို့သမထလိုင်းကိုကျွန်တော်ကပြောနေတော့သမထအနေနဲ့ကျွန်တော်ကဇံနေပဲကျွန်တော်ပြောရအောင်အဲ့တော့ဇံကြကနေပြီဆိုလို့ရှိရင်ကုနာဥပ္ပဇာတမာတိဇော၄ခုတွားတယ်ဥပ္ပဇာတမာတိဇော၄ခုပြည့်ရဲ့အခါကျတော့ကျွန်တော်စာလေးပြန်ရေးလိုက်မယ်ဥပ္ပဇာယတမာတိဇောက၄ခုတဲ့ပရိကံဥပ္ပဇာအနုလောဂောတရဂုအရှင်ရေးမယ်ဆိုလဲအဲ့ဒါပရိကံဥပ္ပဇာအနုလောဟုတ်တယ်အဲ့ဒါဒီပေါ့ကောတရဘူးအဲ့တော့ကျွန်တော်ဒီစိတ်ကိုကျွန်တော်အသေးစိတ်ကကျွန်တော်နောက်မှရှင်းပါအခုကျွန်တော်ကဘာစာယူနေနဲ့အကုန်လုံးဘာတွေဘာတွေဘလို့ခေါ်တယ်ပြောပြတဲ့အခါကျတော့အဲ့ဒီအရင်တော်ပြီးတော့မှကျွန်တော်ဇန်ကိုကြမှာလေဇန်ကြတဲ့အခါကျတော့အဲ့ဒီမှာစကြတဲ့ဇန်ကိုအာဒီကာမိကဇန်လို့ခေါ်ပါတယ်တဲ့အဲ့ဒါလေးကျွန်တော်အရင်ဘောဟာရတွေကိုအာဒီကာမိကဇန်ဆိုလိုတဲ့သဘောကအာဒီဆိုတာကအစာလို့ပြောတယ်။ကာမဆိုတာပြုလုပ်တာ။သူအတိတ်ပဲတရားလေ။အာဒီကာမိကဇံဆိုတာ။အဲ့တော့ယောဂီတယောက်ဟာတဲ့တရားတွေအားထုတ်လို့သမာဓိတွေကောင်းလာတယ်ဆိုလို့ရှိရင်အဲ့ဒီဥစ္စာသမာဓိဇောတွေကိုစဉ်းစားတော်လာတော်လာဘောဓရကူရောက်ပြီးဥဒုစင်အနွယ်ရနေပြီးတော့ကမဟေကုအနွယ်မဟေကုအနွယ်ဆိုတော့ကျွန်တော်ဇံကိုပြောနေတာပေါ့နော်။ဇံကိုပြောင်းကန်နေဖြစ်ဆိုလို့ရှိရင်အဲ့ဒီမှာဂေါတရဘူးရောက်တယ်အဲ့ဒီကနေမှကျွန်တော်တို့ကဇံကိုကြားသွားရင်စစချင်းကြားတဲ့ဇံကိုတဲ့အာဓိကာမိကဇံလို့ခေါ်ပါလေတဲ့ဆိုတဲ့သဘောကတော့ယောဂီယောက်ကအရင်ကတခါမှဇံမရဘူးအခုမှစရပြီဆိုသူကပထမဆုံးရတဲ့ဟာကိုပထမဇံပေါ့ပထမဇံကိုသူဒီနေ့ပဲဇံရတယ်ဆိုရင်အဲ့ဒီပထမဇံကိုပထမဇံလို့ခေါ်ခြင်းလည်းရတယ်ပါဠိစကားနဲ့ပြောမယ်ဆိုရင်ပထမအဦးဆုံးတခါမှမရဘူးအခုအစာဇူးအစာဥစွာရတဲ့တော့သူ့ကိုအဲ့ဒီပထမဇံကိုလည်းတနည်းအားဖြင့်အာဒီကာမိကဇံလို့ကျွန်တော်ခေါ်တာဟုတ်ပြီ
ဒါကြီးလူဘဘုရားတွေပထမဆုံးအချင်းချင်းချင်းရာဒုတိယဆောင်ကိုးတော့မယ်ဆိုလေဒုတိယဆောင်အရင်ကတခါမှမရဘူးအခုရတယ်ဆိုရင်အဲဒုတိယဆောင်ကိုလည်းပဲအာဓိကမိကဇန်လို့ခေါ်တယ်အဲ့ဒီမှာတချို့ဆောင်တွေကဘယ်လိုရေးလဲဆိုတော့အာဓိကမိကဇန်ဆိုတာပထမအဆုံးဒီဘဝမှာဇန်ရလိုက်လို့ရှိရင်အဲ့ရတဲ့ဆောင်ကိုပဲအာဓိကမိကဇန်လို့ခေါ်တယ်ဒီလိုပဲသူကရေးထားတယ်ဒါဖြင့်ဒီလူဟာဒုတိယဆောင်
san phit se dutiya san phit se tatiya san phit se stotra san phit se pisama san phit se patthama u song sa ya chin ai san ko adhikamika san ko kho lai da patthama san ko sa bi ya lai de ai da ga ko patthama san kho ni kho adhikamika san dutiya san ma ya de u sat chin ne sat chin ne sat chin ne dutiya san ko ayan ta kha ma ya ko ya se ai dutiya san ya de ka ko dutiya san ko be adhikamika san lo le kho de dutiya san lo le kho de ai da lu tu no tbo pao kha a lo adhikamika san ye adeibe di Mimi Maya Buddhi de Zango, Sayayan, and Yare Sango, Petamazan Pisse, Dudiazan Pisse, Dadiazan Pisse, Pismazan Pisse, Arau Adikamiga Sando Koba de, Eloly General Telegu with Titan. Zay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 
Babilo sentinel lesro, Machine elume. Babilo pisimanazan, Lila lesro, to a genoa damu, the karma, Macanza, Matuito, Bure, a dredge, Puzan and in it, to a piano, don't that day. Eh, don't that dao, to a pisava canal, piano, don't that. Rasanda Major, Zanga, Navarro, to piano, singing there, Eddie Kamatu, to Zanyamia, to a Ima Tibara, eh? ตมาปิสนะซันสรอะกูอะตมามิสรจนเราเตียสาวดิพั่นยินด้วยไหนเนี่ยวอหาระดิอะเดบะโหน้าเลยอ่ะเนาะจนเราอะเราอะยินชินน่ะดิตมาปิสนะสรอะกะตมาสรกาวสรปิสนะสรวินซาเออย่าถ่าเนี่ยปฐมซันทีนี้ปฐมซันย่าหลูลงลอกไปโหลไม่ทันเนี่ยไอ้ปฐมซันโกงะเผ่โหท้องดุโหลทักขะทักขะทักขะปฐมซันเปลี่ยนๆเปลี่ยนๆเดียววินซาอะ แล้วเอาน้องไปมาจารุชินเนี่ยจนวดีบองงาดันสรุปสิทีนี้ปฐมสังยาโหลหุบอีอย่ามีรอกูอ่ะชั่วๆปอๆไปเตียรี่อาไม่ทุบลงเสร็จไอ้ซันเปลี่ยนช่อตัวไอ้ซันโหไม่ช่อออย่าถ่าได้ซันโหอัฏฐะอัฏฐะอัฏฐะเปลี่ยนๆลุบๆเปลี่ยนๆไปแล้วดิปฐมสังโหไปเนี่ยเพิ่งอะไรซันตมะบะก็วินซ่าเนาะเพิ่งไอ้หลุไปลงเนี่ยไอ้อีอย่านี่แหละซันโหตมะปิสนะซันอ๋อนั่นแหละที่ เป็นธรรมสารีอุเบอาริกามิกาสารุเลยขอรู้ยาเดตมะปิสนะรู้เลยขอรู้ยาตมะปิสนะรู้เปล่าเลยพิสุยที่ดูว่าสังโฆยาบีบียาทายสังโฆทักขะทักขะทักขะจินดีรู้ถ้าเจ้าจะรู้ว่าเตียอัตุเดขามาตมะปิสุรู้จะรู้ที่เลยวิปัตตนาสิเดอะไรมาอนุปัตตนาสักสิเดตมะปิสุรู้ตริธามิลามติวกัมมันเตีย กายานุปัตตนาเวทนานุปัตตนาจรเราสิทธานุปัตตนาธัมมานุปัตตนาที่เนาะกายวิปัตตนากรรมฐานเราไม่เกี่ยวกายานุปัตตนาเวทนานุปัตตนาสิทธานุปัตตนาธัมมานุปัตตนาบาผิดลูกนุปัตตนาส่งได้เลยใช่ จันโอ้อะไรตีอ่ะรู้อ่ะเออกายานุปัตตนาเวรานุปัตตนาบาปีโลดีเนี่ยมาเกิดมาช้างกูกายวิปัตตนาเกิดมาช้างเวรานาวิปัตตนาเกิดช้างมาขอกูกายานุปัตตนาไปขอถ้าพี่วิปัตตนาเนี่ยนุปัตตนาบากว่าเลยส่วนจังหวัดตีอ่ะเออรู้สิทธิ์ที่มาชินชินเนี่ยตีรู้ว่ามาจะบ่เปล่าอ่ะว่าขอรู้ไล่ขอเลยส่วนนั้นก็แต่คลีสันเต็มที่จันโอ้อะไรรู้ไม่รู้เนี่ย โซโลดาก็ดีอากายานุปัตตนาสุราจนเราได้ในเนี่ยเพลงนี้อะไรในเนี่ยรู้จักรู้เอ้ยรู้ก็เชื่อกันนี่จนเราตีทารุษเองแต่ถ้าอุดมคติมาไม่ให้ทักกูอามังก์กายะโอเบก้าอนุปัตตนาดาวนกุปปังทักกายะไหมกายะโอจนเราว่าเอ็งเรื่องเรื่องกายะดีรู้อนุปัตตนาก็อนุปัสสนาที่นกุปปังไรเดอข้าจ้าต่อ
ဒီဟာအေလေးကိုဒီဟာအေဟာနာပေါင်းလို့ဒီအေဟာစလုံးကရှည်သွားတယ်အဲ့ဒါကြောင့်ကျွန်တော်ကကာယာလို့ဖြစ်တော့ K A Y A အပေါ်ကမက်ခရွန်လေးထည့်လိုက်တယ်အဲ့ဒီကြောင့်ကျွန်တော်ကကာယာနုပတနာဆိုတာယာလေးပါတော့ဩကာယနဲ့အနုပတနာနဲ့ပေါင်းထားလို့ဒါဖြင့်ဘာဖြစ်လို့ဒီနေရာမှာကာယနဲ့ဝိပဿနာလို့မရရတလဲဆိုတော့ဝိပဿနာဆိုတာတရားအထုတ်လိုက်လို့ဇန်ဒီပဲဖြစ်ဖြစ်ဝိပဿနာဖြစ်တရားတို့တစ်ခုကိုတော့တိသွားဆိုပါတော့အနိစ္စဒုက္ခအနတ္တလက္ခဏာတရားလေးကိုတိလိုက်လို့ဟာအနိစ္စဆိုတာဒါပါလားစာတိမဟုတ်ဘူးနော်တစ်ခုကိုတကယ်လက်တွေ့အနိစ္စဒုက္ခအနတ္တကိုကသဘောပေါက်သွားပြီဆိုရင်အဲ့ဒီသဘောပေါက်သွားတဲ့အချိန်လေးကဝိပဿနာပဲအဲ့ဒါလေးသဘောပေါက်သွားလို့ကိုယ်ကကျဉ်းနှံ့ပြီးတော့ဘာမှဆက်မလုပ်လို့ရှင်အဲ့ဒါခဏလေးနဲ့ပြန်ပြီးရောကြပါအောင်အဲ့ဒါလို့ရောကြမကောင်းအောင်အနုပတနာဆိုတာထခါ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 အဲ့ဒီအနေဆာလက္ခဏာကိုပြန်ပြန်ပြီးတော့ရှုမြင်သုံးသပ်ရလို့တရားအထုတ်တဲ့အခါမှာတခုနဲ့တခါနဲ့တွေးလိုက်တာနဲ့မကျဉ်းနှံ့နဲ့တဲ့ထခါထခါထခါရှုရမှာမဟုတ်လို့ခေါ်ရာကသမထံကမထံ၄ပါးမှာကာယနုပတနာလို့ခေါ်ရတာနမောဆိုရင်ကျွန်တော်ကာယဝိပဿနာဆိုပြီးွားတာမဟုတ်ဘူးအဲ့တော့ကိုယ်တိထားတဲ့ဟာလေးကိုထခါထခါထခါလောရလို့သူ့ကိုအနုပဿနာလို့ခေါ်ရတာအဲကြောင့်ကျွန်တော်ကာယနုပဿနာဘာဖြစ်လို့ညာဖြစ်လာလဲဒီစလုံးတွေကနှစ်ခုနှစ်ခုပေါင်းလိုက်လို့ဒီလိုအဲ့တော့ဥမဝေဒနာဝေဒနာနုပဿနာနှစ်ခုပေါင်းလိုက်တယ်စိတ်တနုပဿနာဓမ္မနုပဿနာနှစ်ခုနှစ်ခုပေါင်းလိုက်လို့ရေချာရေချာရေချာနေပါပါသွားတယ်အဲ့ဒါကအနုပဿနာဆိုတာကအခုဇံရပြီးရင်လေအဲ့ပထမဇံကိုတခါရလိုက်လို့ဒီနေ့ရလိုက်လို့အဲ့ဒါတင်းတိမ်မနေအောင်ဝတိပေါ်၅ဌာန်နဲ့အဲ့ဒါအထထအထထအထထကျင့်လိုက်လို့အဲ့ဒီဇံလေးကတခါတဲ့တိတ်တီးပြီးတော့ကျစ်လက်လာပြီဆိုလို့ရှိရင်အဲ့ဒီဇံကသူ့နာမည်ကတမပစ္စနာဇံလို့ခေါ်ပါတယ်မိမိရရှိပြီးတော့ဇံကိုအထထအထထခံရအောင်အဖန်တလဲလဲဝင်စားအဲ့တော့ပထမဇံလည်းဖြစ်နိုင်တယ်လေဒုတိယဇံလည်းဖြစ်နိုင်တယ်အဲ့တော့ကျွန်တော်တို့မှာနာမည်ကပထမဇန်လို့ပြောတာကလူဘိန်းတိအောင်ကပြောတာအဲ့ဒါကိုစရပြီဆိုရင်ပထမဇန်ကိုလည်းအာဒီကာမိကဇန်လို့ခေါ်ပါတယ်အဲ့ဒီဇန်ကိုပဲထက်ခါထက်ခါထက်ခါချင်းအဲ့ပထမဇန်ကိုပဲတမပစ္စနာဇန်လို့ခေါ်ပါတယ်တက်ခါသူကတမတိတာဇန်ဆိုတာရှိတယ်ဒါဆောင်းတွေကိုဖတ်တဲ့ခါကျတမတိတာဇန်ဆိုတမဆိုတော့ကောင်းဆိုတာတိတာဆိုတော့ကစင်ကျင်တဲ့တမတိတာဇန်ဆိုတာကတော်ဝါလာလေးကိုကျွန်တော်အခုရှင်းနေတာเนาะကျွန်တော်တို့ဟို stage တွေကိုဒီဥစားတမတိဇောကပရိက္ခာတော့ဒါတွေမလာသေးဘူးဘောဟာရတွေရဲ့အတိတ်ပဲလို့သဘောပေါက်အောင်ကျွန်တော်စိတ်ထဲမှာရှင်းသွားအောင်ကျွန်တော်ကဒါလေးကိုကျွန်တော်အခုအရင်လုပ်နေတာလေအဲ့တော့တမတိတဇံဆိုတာကျွန်တော်ပြန်ရေးလိုက်ကောင်းအဲ့တော့ကျွန်တော်တို့ကအခုတည်ပြီအာဒီကံမိကဇံဆိုတာဘာခေါ်တယ်လဲသဘောပေါက်သွားပြီအဲ့ဒါကိုကျွန်တော်တို့ကအခုတမပိစနာဇံဒါလည်းကျွန်တော်တည်ပြီးထခါထခါဩနောက်တစ်လုံးကတမတိတာဇံနဲ့တမတိတာဇံဟိုကတမတမဆိုကောင်းဆိုဟိုကလည်းပဲဟိုကကျွန်တော်တို့တမတိတာဆိုတာဇံတွေကဇံရသွားပြီဆိုရင်ပထမဇံရရင်ဇံအင်္ဂါ၅ပါးရှိတာကိုဇံအင်္ဂါ၅ပါးရှိတော့ကျွန်တော်တို့ကဝိတေဝိสารာပီတိပတ္တတိသမာဓိအဲ့ဒါတွေကတို့ချက်နေရတယ်ဘုံကြောင့်သားလေးတို့ပဲကျွန်တော်တို့စဝိတေဝိสารာပီတိအာအဲ့ဒါလေးတွေပီတိသူကသမာဓိဘယ်လိုလဲပီတိဒုက္ခသမာဓိ sorry ဒီနေရာမှာဒုက္ခအဲ့လိုကျွန်တော်ချက်နေတယ်ဘာဖြစ်လို့အဲ့လိုချက်ထားလဲဆိုအဲ့ဒီချက်တော့မှဇာအင်္ဂါတွေကဒီလိုရှိပါလားဆိုတော့ကိုကအဲ့ဒီဟာတွေကိုကကိုရှင်ကျင်တော့လို့ဒါလေးတွေကြက်တာလေမကြက်လို့မရသမတိတဆိုတာဇံရပြီလို့ရှိရင်ခုနကကျွန်တော်ပြစ်ဆက်ဝင်ခဏဆိုတော့ရှင်ကျင်တယ်ဘာဖြစ်လို့ရှင်ကျင်လဲဆိုတော့ဒါမျိုးတွေတခါမှမကြုံဘူးသေးတော့အမတန်ထူးခြားတယ်အတွေ့အုံဆိုတော့သူကပြန်ဆင်းကြတယ်ဘာဖြစ်သွားတယ်တော့ဆိုတော့အဲ့ဒီဇံအင်္ဂါတွေအော်ဝိတေဝိสารာပိဋိဒုက္ခအေကေဗေလာဆိုဇံအင်္ဂါ၅ပါးဒါပထမဇံဝင်ပဲပြောနေတာဒုတိယဇံကျရင်ဒါမပါတော့ဘူးတတိယဇံကျရင်ဒါမပါတော့ဘူးဒါမှပေါ့အဲ့တော့ပထမဆုံးဆိုတော့သူကပြန်ဆင်းလိုက်ခါကျတော့ဩအဲ့ဒီမှာငါသွားတဲ့ stage ကဒါကိုဝိတ္တလို့ခေါ်တာကိုဒါကဝိสารာလို့ခေါ်တာကိုဒါကပီတိပါလားဒါအဲ့ဒါသူ့ကသူပြန်ပြီးတော့သုံးတက်နေတဲ့ခါမှာသူ့ရဲ့စိတ်ကလေးကအဲ့ဒီမှာပဲဒီဇံရဲ့အင်္ဂါတွေကိုပြန်ပြီးတော့စ
ရှင်ရှင်သုံးတန်တော့ရှင်ခရီးကဘယ်မှမသွားဘူးအဲ့ဒါမျိုးသူအဲ့ညာလေးမှာပဲသူ့ရဲ့ရှင်ခရီးကငြိမ်သက်နေလို့အဲ့ဒါကိုလည်းသူကဇန်တစ်မျိုးလို့ပြောလိုက်လို့အဲ့ဒါကိုတမတိတဇန်လို့ခေါ်တယ်ဆိုတော့နာမည်တွေကတော့များနေတာတကယ်တမ်းကျတော့အဲ့ဇန်ကတော့ဇန်ပဲဒါပေမဲ့လို့ကအဲ့ဒီအခေါ်ဘောအသုံးနှုံးလေးတွေကဒီလိုရှိပါလားဆိုတော့ဟိုကတိထားတဲ့အခါကျတော့စာအုပ်တွေဖတ်တဲ့အခါမှာအများကြီးထောက်ဖို့ပို့တော့နောက်ပါဆိုရင်ဘာလဲမသိဘူးအာဒီကာမီကကောင်းနေပို့ဘာလဲမတူတမပစ္စနာဘာလဲမတူတမရဲ့အဲ့ဒီခါကျတော့ထားလိုက်ပါတော့လေနောက်သူ့အတူတည်လာမှာအဲ့လိုတွိုင်းတွိုင်းနေကျွန်တော်တို့ကတဖြည်းဖြည်းရှုပ်ခွေးလာတဖြည်းရှုပ်ခွေးလာတော့နောက်နားမလဲတော့စာအုပ်ဖတ်တော့ဖုတ်တာငါ့မှာအေးစစ်စစ်ဒီဗီကြည့်တာကောင်းတယ် Facebook ပို့တာအကောင့်ဆိုအစိတ်လေးကိုရှင်းနေတာဟာလို့ဖြစ်ကုန်တာလေကျွန်တော်အဲ့တော့စာဒီဒီလူစားနေလေ့လာလို့ရှိရင်တိတိချင်တာတစ်ခုချင်းကိုအသေးစိတ်ကိုသဘောပေါက်သွားလို့ရှိရင်တွန်းစရာကောင်းတယ်ပြောရကောင်းရနေမို့အများကြီးထောက်ကိုပေးတယ်လေအဲ့ဒါကြောင့်နည်းနည်းတော့အပင်ပန်းခံရတာပေါ့အဲ့တော့အာဒီကိုဆိုဒါကျွန်တော်သိသွားပြီတမတိတာဆန်ဆိုဘာကိုခေါ်ရလဲဆိုကျွန်တော်သိသွားပြီအဲ့ဒီဘီဘီတဝီစာရပီတိဒုက္ခတမတိလားဟုတ်ပါလားဧကကတာ sorry ဧကကတာဆိုတော့တမတိပဲဟုတ်ကဲ့အော်ဒူလူပဲလေအဲ့ဒါ तू ကဝေါ်ဟာတာ तू အခေါ်ဝေါ်ကတမျိုးဧကကတာဟုတ်တယ်အမှန်တမတိပဲအခုဘယ်ဒီကဲကရာနဲ့စိတ်တည်နေတာပဲလေဒါပေမဲ့သူစာရဲအတိုင်းဆိုတော့ဝိတဲ့ဝိစာရပိဋိဒုက္ခဧကကရာသမာဓိခေါ်လို့ရတယ်ဒီနေရာမှာလည်းတချို့စာအုပ်တွေမှာဒုက္ခလို့မပြောဝေဒနာလို့ပြောတယ်အဲ့တော့ဓမ္မမေရှိလို့စာအုပ်တွေဖတ်တဲ့အခါမှာဟာငါတိရတော့ဝိတဲ့ဝိစာရပိဋိဒုက္ခဧကကရာဘယ်နဲ့အခုဒီစာအုပ်ကဝိတဲ့ဝိစာရပိဋိဝေဒနာသမာဓိအော်ဒီကြည့်ပါဦးဆရာတန်းတို့မဟုတ်တာတွေငါတို့ပြောထားတာပဲလို့ဖြစ်ရင်ဖြစ်မယ်မဟုတ်ဘူးသူကခေါ်ပုံခေါ်နေတယ်အတူတူပဲဒုက္ခကိုခေါ်ရင်ခေါ်မခေါ်ရင်ဝေဒနာလို့ခေါ်လိုက်တယ်။ဧကဂရာကိုခေါ်ရင်ခေါ်မခေါ်ရင်တမာတိလို့ခေါ်တယ်အတူတူပဲ။ဒါပေမဲ့စာထဲမှာတော့ကြက်မယ်ဆိုရင်တော့ဒီလိုလေးကြက်ရတယ်။ဝိတဲ့ဝိစာရပိဋိဒုက္ခဒါပေမဲ့လို့တချို့စာအုပ်တွေမှာဒုက္ခနေရာမှာတော့ဝေဒနာလို့ရေးတယ်။တချို့နေရာမှာဧကဂရာတမာတိလို့ရေးတယ်။ရတယ်။ဒါပဲဖြစ်ဖြစ်အဲဒီဇာယံက၅ပါးကိုပြပြလေ။အဲ့ဒါလေးကလည်းကျွန်တော်သိစား Thank you for asking အဲ့ဒါဟုတ်တယ်အဲ့ဒါလေးနည်းနည်းရှင်းသွားလို့စိတ်ထက်မှာ။အဲ့တော့ကျွန်တော်တို့ကဒါလေးကိုဇာယလေးနဲ့ပြ။ဇာယလေးနဲ့ပြတော့အပ္ပနာဝိတ္တိကနှစ်မျိုးလေဇံတွေကိုရတော့ရှိတယ်အဘိညာဇံကနေတော့အဘိညာဘယ်လိုဥလာလဲနောက်ပိုင်းမှာလာမှာပေါ့အဲ့တော့အပ္ပနာဝိတ္တိရှိတယ်ပုဂ္ဂိုလ်တွေရှိတယ်ဘဝင်တွေရှိတယ်ကြတဲ့ဝိတ္တိတွေလည်းကျွန်တော်အရင်လေ့လာအကျမ်းပြင်းကိုကျွန်တော်ကအများအားလေ့လာရင်ပါးစပ်ပြုကိုအရင်လေ့လာတယ်ပြီးတော့မှတကူကျွန်းအသေးစိတ်သွားတယ်အဲ့တော့သွားတဲ့အခါကျတော့အခုဇံတွေကိုကျွန်တော်ပြောလာခဲ့တယ်လေအာဒီကာမိကဇံပထမဆုံးစကြအဲ့ဒါကိုထပ်ကထပ်ကကျင့်တယ်တမပစ္စနာကျွန်တော်တို့ကခုနကဥစားကိုမပြောတော့ဘူးဟိုနေလေတမတိတာဆောင်မပြောတော့ဘူးဒါလေးပဲကျွန်တော်ပြောလိုက်တော့အာဒီကာမိကဇန်စပြီးတော့ကြာတော့ပုဂ္ဂိုလ်ကနှစ်မျိုးရှိမန္တပုဂ္ဂိုလ်နဲ့ဒါန်ဒီကျွန်တော်တို့ဥစားပေါ့တိခပုဂ္ဂိုလ်အဲ့တော့မန္တဆိုတာကအကြမ်းပြင်းညံနှုတ်နဲ့ပုဂ္ဂိုလ်ပေါ့တချို့ကတထောင်ပြမှာတထွာလောက်ပဲမြင်တချို့ပုဂ္ဂိုလ်ကျတော့တထွာလောက်ပြရင်တလန်တော့မြင်တာလူတွေကပါရမီပေါ်မူတည်ပြီးတော့ဒါကြောင့်လို့ရှင်သာရိပုတ္တရာတို့အရှင်တစီကယေတမဟိတုပ္ပဘာဝသေတံဟိတုံတတ်ထာကတော့ဟာအဲ့ဒီအကြောင်းပြောနေတော့အာယုန်လေးလိုက်ပြီးတော့ညံလေးနဲ့ဆင်းလိုက်တာဟိုကလေးကြောင်းပြောရမယ်တရားမှာနှစ်ကြောင်းလည်းသောတာမှာတိုင်းဆိုပြသွားတာလေအဲအဲ့ဒါလို့ပေါ့အဲ့ဒီပုဂ္ဂိုလ်ကတိခပုဂ္ဂိုလ်မန္တပုဂ္ဂိုလ်ကဝိဝိမရှာတဲ့ဒီထဲမှာရှိတယ်ကျွန်တော်တို့ကမန္တတွေဖြစ်ကြားတယ်ပြောလို့လည်းနားမလဲစာဖတ်လို့လည်းမသိအဲ့ဒါလေဒါကျွန်တော်တို့ဟာတကယ်တမ်းပြန်ကျွန်တော်ကမန္တထဲမှာပါကောင်းပါနိုင်တယ်တိခလည်းဖြစ်နိုင်ပါတယ်ဘောကအဲ့တော့ထားတော့ညံနှုတ်တဲ့ပုဂ္ဂိုလ်နဲ့ညံထက်တဲ့ပုဂ္ဂိုလ်ဘယ်လိုဝီကြည့်စင်တယ်ကွာတယ်လဲဆိုတော့ဝင်ကစလနာဝင်ကုပိစိတာမနောဒွာရဝေဇံကျွန်တော်တို့ပရိကဥပ္ပဇာအနုလုံဂောတရကုဇံကြပွားတယ်ဇံကြပြီးတော့ဘဝင်ပေါ့ဟုတ်ပြီဘာကွာလဲဆိုတော့တိခပုဂ္ဂိုလ်တွေကြတော့ပရိကဆိုတာမပါတော့ဥပ္ပဇာတမာတိနဲ့အနုလုံဂောအဲ့ဒါလေးတစ်ခုပဲကျွန်တော်သတိထားမယ်ညံထက်တဲ့ပုဂ္ဂိုလ်ကြတော့သူကအချိန်ကတိုးတယ်လေအဲ့တော့ပရိကနေပိုင်မလို့တော့ဘူးပူဇာအမှုကိုကောင်းဖို့ဒီလိုသွားတာအဲ့ဒါလေးတရားဟာအခုနေတော့အဲ့ဒါဘာတွေလဲလို့ကြည့်ချင်တာပေါ့ဟုတ်တယ်လာမှာပေါ့ဒါအခုကကျွန်တော်ကပါစာပြူနေတယ်ကြည့်ထားရမယ်မန္တပုဂ္ဂိုလ်ဆိုလို့ရှိရင်ပရိကဥပ္ပဇာအမှုလုံးဂေါတဘူဒါတွေအပြည့်စုံသွားသွားတယ်ဟိုမှာညာထက်တဲ့ပုဂ္ဂိုလ်ကြတော့ပရိကဆိုတော့မလို့တော့ဘူးဥပ္ပဇာအမှုလုံးဂေါတဘူနဲ့သွားတယ်တဲ့ပြောဇန်နေကြဒါလည်းတော့မြတ်စွာဘုရားကပြောထားလို့ဒါကျွန်တော်ကသိရတာကျွန်တော်တို့ကကျွန်တော်တို့ဆိုဒါတွေကသိမှာပေါ့။ဒါတော့ဘုရားရှင်ကယေရှုတော်ရှင်မြတ်စွာဘုရားဆိုတာဒါတွေပြောပြလို့ကျွန်တော်တို့လေ့လာခွင့်ရတာ။အဲဒီလိုပဲပထမဆုံးစကြတဲ့အာဒီကာမိကဇမ္မာဒီလိုဝိတိစင်နဲ့တွားတယ်ညာနှုတ်နဲ့လူနဲ့ညာတက်တဲ့လူကဒီလိုကြွားတယ်။န
Nauka, Yabida, some way, Taka, Taka, Yamu, Novidi, Novidi, my chim, and solution, Yan, no, Luna, Yan, Lupa, Yigida, Brigama Pabu, Yan Tedded Luma, Brigama Pabu, Sergeant of Tibobe. Deca, Zanu Yabin, not a binyan, sort of holy. Zanya died the tour. Ah, Zanyabi Surane, a lady, Yamu, Yabu, Tinida. No. Zansuraga, Brahma, Yuba was Rama, Nazan, she did it. Permazan, who doesn't have Naza, Elisan Yalu, DJ Zanijaris, Zanyaris, Tapega, General, oh, a Yatima, Jonah, Zansuan, Lady Piana, with Menuma, Dancing of one, oh, Zansuraga, to a city at Tinian, who are in Arriba, Mutibiro, Kongong Tia, Magam, Permazan, who then drew his war out. Elima, the go 80 bagu, Lujanoma, a Benyan will tap your chin, dear. Elia Benyan, General Benyan, level on a ship out of shit. The two of Benyaniga go, Walu Yare, the offender say all of Walu Yare, the two Jalushin, eating with a Yanni, my solution, General Kriba, Walushin, Wamaki, Chung Talit. Eh, hello, to General India, Benny from Abu Dwame Solution, General Yatana Dwame, Limanadwan, and I don't see her, Eddie Sanyana Pukua, Indiana, Alla, New Delhi, Yango, to a canal in the Cheetah Line, to a Walu Yara, don't kindness of people with you. Hello, how dare? Hello, General D. Abinian Obalu Yang, Chinese, or let General Nila, Amelie, Yaram Yara Tatabo. They get Lumia Chin, I'm saying. Now, but the Matamamis will John, I'm saying. Ah, Mabuara, who you're talking about? You are debating most amount, no problem. I saw the car in the Yala, you can't have a time either. Amelie, that's not something I'm there. အဲ့တော့အဲ့လိုပဲအဲ့ဒီဝိဒညာဆိုတိတ်အောင်ဘုကောင်တာဒီမြေရှုမိုးပြန်တယ်ဆိုတာသူတို့ကဒီတိုင်းအယောက်စီတတိလို့မဟုတ်ဘူးသူတို့ကစိတ်ထဲမှာဖန်ဆင်းလိုက်တာမြေကြီးကိုအဲ့ဒီဝိဒညာကိုဟုတ်လားမြေရှုနဲ့ဆိုလို့ရှိရင်ဒီနေရာနေပြီးတော့ကိုယ့်ကိုသွားခြင်းနဲ့ဆိုရင်သူကသူ့စိတ်ထဲမှာအာယုန်နဲ့ဇာနေကိုဝင်စားပြီးတော့အဘိညာဉ်ဆံကိုထောက်ဝင်စားလိုက်တဲ့ခါမှာသူကဘယ်လိုစ
ကိုဖန်ဆင်းလိုက်တော့ तू อ่ะဒီအရနှစ်လားနဲ့နှစ်လားဒါဆိုသူ့ရင်ရောက်သွားတာအဲ့ဒီ तू ဖန်ဆင်းတဲ့တန်တကို तू အပင်ညာနဲ့ तू อ่ะမြင်တယ်ကျွန်တော်ကမမြင်ဘူးလေထဲမှာပြန်နေတယ်ဆိုတာလေ तू อ่ะဒီတိုင်းပြန်သွားလို့မရဘူး तू မှာတစ်ခုယင်တစ်ခုကို तू ဖန်ဆင်းရတယ်အဲ့တော့လေမြန်ဖန်ဆင်းတယ်လားအဲ့တော့မြန်အမြင်ကိုပဲဖန်ဆင်း तू တစ်ခုကိုဖန်ဆင်းပြီးတော့အဲ့ဒီပုံမှာ तू อ่ะစီးသွားတဲ့အနေနဲ့အာရုံပြလိုက်တဲ့ကံမှာအဲ့ဒီလေမြန်မိုက်ခိုနီယာသွားတဲ့လေမြန်ဆိုရင် तू อ่ะမိုက်ခိုနီယာရဲ့ဇန်နဲ့မှာသွားနာအဒီတိုင်းနေတယ်မှာသူသွားတယ်လို့သူတို့ကလည်းတခုခုတော့ဖန်ဆင်းပြီးမှလောက်ရတယ်။အဲ့ဒါကြီးအဘိညာကြံ့ကျွန်တော်သိမယ်လေ။အဲ့တော့သူသဘောကလည်းပဲအဲ့ဒါကျွန်တော်တို့ဥနာဆိုပါတော့ဒေဝစကုညာဆိုပါတော့ဒေဝစကုညာရသွားပြီဆိုလို့ရှိရင်ရွှေကုံဖျားရဲ့အိုးဌာပနာတိုင်ထဲမှာဖျားလေးစုရဲ့ဌာပနာတွေရှိတယ်ဆိုတော့ကျွန်တော်တို့ကဘာမှမကြောက်ဘူး။အဲ့ဒီဒေဝစကုညာရတဲ့ပုံကိုကြတော့သူကအလင်းရောင်ဖန်ဆင်းရတယ်။အလင်းရောင်ဖန်ဆင်းပြီးတော့အဲ့ဒီရွှေကုံဌာပနာတိုင်ထဲကိုသူကဝင်ပြီးတော့အလင်းရောင်လည်းဖန်ဆင်းလိုက်တော့အဲ့မှာချိန်နေတဲ့ပြားလေးဆိုရဲဥစ္စာတွေကျွန်တော်ခပနာတူအကုန်မြင်တာအဲ့တော့သူတို့အပင်ညာဆိုလဲသူတို့ကဖန်ဆင်းပြီးတော့မှမြင်ရတာဒီတိုင်းမြင်တာမဟုတ်ဘူးအဲ့တော့တိုက်တိဦးစီတို့မှာမြတ်စွာဘုရားရဲ့ဆန္ဒတော်ဒီကြောတုံးကြီးအပေါ်မှာဘယ်နဲ့ခပနာထားတယ်သူကအာရုံပြလိုက်ရင်လည်းအဲ့ဒီဘုရားအဲ့ဆန္ဒတော်ကိုသူကဖူးလို့ရတယ်အာသုံးဖို့လဲတာရိန်သားတွေနတ်ပြည်မှာနတ်သမီးတွေဟိုမှာနတ်သားတွေမှာသူတို့ဟိုမှာပျော်ပါရွှင်နေကြတယ်ဆိုတော့သူကအာရုံပြလိုက်ရင်လည်းသူကရတယ်ဒိဗ္ဗဆက်ကုန်တယ်အိမ်မှာတော့တာဆိုတော့လေသူကအာယုံပြုတ်လိုက်မယ်ဆိုလို့ရှိရင်သူတို့ဘာတွေပြောတာအကုန်ချရတာအမှန်အသိစိတ်ဝင်စားဖို့ကောင်းတာအဲ့တော့အဲ့ဒါတွေရှိတာဖြစ်တော့ဒီအဘိညာဉ်ကိုရဖို့ဆိုတာကဒီဇန်တွေကိုအရင်လုတ်ပြီးတော့မှအဘိညာဉ်ကိုကိုးရတယ်အဲ့တော့အဲ့ဒါတွေအသာထားလိုက်ဖို့ကျွန်တော်က step ကိုကြောလိုက်တယ် fast forward အဲ့တော့ညာနှုတ်နဲ့ညူနဲ့ညာထက်တဲ့လို့အဘိညာဉ်တွေကဝီထိစင်တွေကသူကလည်းဒီတိုင်းပဲပဥ္စုဘောပဲအဲ့ညာထက်တဲ့လူကျတော့ပရိကမပါဘူးဥစ္စာအဲ့ဒါကခြုံပြီးတော့ကျွန်တော်သိအောင်အဲ့တော့ဒီဇန်ကြရင်လည်းဇန်ဇောကတစ်ချိန်မကြတစ်ချိန်ကြလားနှစ်ချိန်ကဘယ်လိုလုပ်သိလဲအဲ့ဘုရားပြောလို့သိရတယ်ဒါပဲရှင်းရှင်းရတယ်ကျွန်တော်ကကျွန်တော်ဘယ်သိမလဲအဲ့တော့ဒါကိုပြောတာလေအဲ့ဒါကကျွန်တော်ကဒီဇန်ကနေပြီးတော့အပင်ညာဘယ်လိုသွားလဲဆိုတော့ပြောတော့ဘောရတရားတစ်တရားဘောလာတယ်ဥပဇာသမာဓိရမန္တရတိတ်ခရအဲ့ဒါတွေကျွန်တော်အရင်သိအောင်လုပ်အောင်ပါဘောရတရားကိုကျွမ်းကျင်တော့မှကျွန်တော်တို့ကအသေးစိတ်ကိုသွားမှာနှမို့ဆိုရင်ဒီဝါရဏရဲ့အတိပဲနားမလဲပဲနဲ့ဟာမန္တဆိုတာဘလို့ဘလို့ဆိုတော့ခေါင်းကြီးရှုပ်မှာဆိုလို့ကျွန်တော်တို့ရဲ့လေ့လာပုံလေးကညာဒီကလုံးတစ်လုံးတွေ့ပြီးအစ်စ်တွေ့ပြီးဆိုရင်အဲ့ဒါကိုနားလဲမလဲအောင်ကျွန်တော်အရင်လုပ်တယ်လေအဲ့တော့ဥပ္ပဇာသမာဓိဆိုတဲ့ပရိကံဥပ္ပဇာနုလုံဘောတော့ကျွန်တော်သိပြီးတော့ပဥ္နုဘောဆိုတာလေးတော့ကျွန်တော်ချက်ထားပဥ္နုဘော
ปริกังอุสานุโลกอตภูเนี่ยไอ้นี่สึกษาเนี่ยบาดิแล้วสุดတော့บามาถွေถึงหมดธรรมมิสรุจนเราไอ้นี่จนเราเนี่ยอมตะอเยจีแท้ไอ้นี่ฉัดสึกแก่ฉัดเลยไอ้นี่มามากุตุสึกရှိတယ်ကျွန်တော်โยบอล่ายานะไม่ผิดเองมากุตุสิทธิ์แท้กะยานะผิดมั้ยสู้มาตริยะสิทธิ์แท้กะเดี๋ยวชื่อตะโชเนาะยานะผิดตัวเลยซ้ํามาป่าเว้นเนี่ยวิปัตตนาโหเนติกะปกปุริจ่ายานะผิดตัวเลยตัววิปัตตนาแต่ๆเนี่ยยานะผิดว่าฌานโหเปลี่ยนพี่แล้วဝင်ซ้าได้คาจ่าတော့ตัวรู้จ่ายင်มหากริยาสิทธิ์มหากริยาญาณตัมปโย7บามาตะบาบาบาพี่รู้7บาเลยดีแบบมากะญาณตัมปโยกะ4คูกุตุวะ6คูดีแบบกะมหากริยา4คูปองได้10คูไอ้10คูละตะคู่คู่ป่ะเออแล้วเราโยมปกโกนี่ก็ได้ยะดาไม่ผิดดิรอมหากุตุญาณตั้นปยุสิทธิ์แท้กะอุภิกขะเปลี่ยนขึ้นมั้ยโทมนัสตะขึ้นมั้ยกิสังสุญาณตั้นปยุสูงพี่ก็แล้วโทมนัสตะมาญาณตั้นปยุก็2คู่ရှိတယ်อุภิกขะมา2คู่ชื่ออารมณ์4คูดีแบบว่า4คูปองได้10คูไอ้10คูละตะคู่คู่อ่ะอายุปุ๊บพี่รออมีปุ๊บพี่รอเราก็อุปสาตมาดิโซตั้วแล้วอุปสาตมาดิโซตั้วในสิทธิ์นี้ပါစိတ်လဲဆိုလို့ရှိရင်အာယတာမဟာကုတုသို့မဟုတ်မဟာကရိယာစိတ်ညာနာတန်ပြုတ်စိတ်စုစုပေါင်း၈ခုတည်းကတစ်ခုခုကိုအမိပြုတ်ပြီးတော့ကျွန်တော်တို့ကဇံကိုကြသွားတယ်မက်ကိုကြတယ်အဲ့တော့ကျွန်တော်တို့ကမဟာကုတုတို့ဘာလို့ဆိုတာဟိုမှာစိတ်ပိုင်းမှာနည်းနည်းသင်ထားတော့နာမည်တွေကတော့ကျွန်တော်ပြီးတော့အဲ့တော့အဲ့မှာခဏထားဘာလို့ဆိုကျွန်တော်ဥပဇာတမာတွေကိုနောက်ပါအသေးစိတ်ပရိကံဥပဇာဒါတွေကျွန်တော်ကတွားမှာလေအဲ့တော့အခုမန္တဆိုရဲပေါ်လာတာပေါ်လာပြီမန္တဆိုတာကိုကျွန်တော်ပြောတယ်မန္တဆိုတဲ့အဓိပ္ပာယ်နှုံတော့နဲတော့မန္တအဲ့ဒီဟာတချို့စာအုပ်တွေမှာဒန္တပညာလို့ခေါ်တယ်ဘာဖြစ်လို့ဇလုံးပေါင်းလေးတော့တတိထားနော်မန္တပညာမဟုတ်မန္တပညာဒန္တပညာဒန္တဆိုတာကထိုင်မှန်းလားဌိနာမိတ္တဆိုတဲ့စကားလုံးလေးကိုမှတ်ထားနိုင်ဒန္တဆိုထိုင်မှန်းလေးလိုက်အဲ့တော့ဒန္တနဲ့ဒီဒန္တလေးရဲ့တတိထားဇလုံးပေါင်းကဟိုတာဝင်းဘူးကအောက်ကခံရင်အဲ့ဒါဒန္တဆိုတာကျွန်တော်32ကောဋ္ဌသမှာသွားတယ်ဒီဘက်ကဓာဆိုတာကဒီဓာရိဆိုတာကဒီတန်တာဆိုထိုင်မှန်းတာဒါဌိနမိတ္တလေးကိုတတိထအဲဒီစလုံးပေါင်းလေးတွေကျွန်တော်ပြောပြအဲမန္တဆိုတာနှုတ်တာတဲ့အဲ့ဒါအခုအပြင်းအမာတွေကျွန်တော်သင်နေရတယ်ခဏရက်ပြီးတော့ဘုဟုသုတလေးကျွန်တော်ပြောရအောင်ဒီမန္တဆိုကျွန်တော်တို့ဒီ Sanskrit ကပါဠိဘာသာကယူရိုပ်ကိုပြောတော့ယူရိုပ်က language က terminology တွေကျွန်တော်တို့ပါဠိဘာသာကိုတော်တော်များများယူထားတယ်အဲ့ဒါကိုပြခြင်းမန္တဆိုတာကဒီအခုနှုတ်နေတာကျွန်တော်တို့သူတို့အိုးအရင်တော့ရေးတဲ့ခါကျတော့အဲ့ဒါကို manda manda အဲ့ဒါကာလနေပြေလျှောလာတဲ့ခါကျ manda ဖြစ်တာ manda အတဖြည်းဖြည်းနဲ့အဲ့လိုဖြစ်တယ်အဲ့တော့ဆိုခြင်းတဲ့သူက manda ဆိုတာစိတ်ဉာဏ်ဉာဏ်ဆိုတာစိတ်ပဲပေါ့ဉာဏ်နှုတ်တဲ့ပုံကိုယ်ကြီးဆိုတော့သူက manda လို့ကျွန်တော်ခေါ်တော့ယူရိုပ်ကိုရောက်လာတဲ့ခါမှာအဲ့ဒါက manda လို့ manda ဆိုဖြစ်လာရင်းနဲ့တဖြည်းဖြည်းသူကဘာဖြစ်လဲဆိုတော့စိတ်နဲ့ပတ်သက်တာကိုပြောတော့မယ်ဆိုရင်သူက manda လို့မန္တာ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 ဒီလိုတို့တော့သုံးလာအဲဒီကနေဆင်းသက်လာပြီးတော့စကလုံးเนี่ยဘယ်လိုဖြစ်လာတယ်လဲဆိုလို့ရှိရင်အဲဒီမန္တာမန္နာပေါ့ဒါဒါလေးမန္မန္နာဆိုစိတ်မန္နာမန္နာအဲဒီ mind စိတ်နဲ့ပတ်သက်တယ်ဆိုရင်အင်္ဂလိပ်ဝါဒမှာရှိရင် m နဲ့စတာလေး mind memory တဲ့ဒါလည်းစိတ်ပဲ mental တဲ့စိတ်ပဲ dementia တဲ့mensha ဆိုတာကလေကျွန်တော်ပြည်တယ် men ဆိုတာက mensha ဆိုတာဒီကနေလာ menda mensha ဒီ mensha ဆိုတာကဒီဆိုတဲ့အဓိပ္ပာယ်လက်တင်ကနေပြီးတော့ရုပ်လျော်တာငါကိုစိတ်အခြေအနေကနေပြီးရုပ်လျော်သွားတယ်ဆိုတော့တငယ်ပြန်တာလေဒီ mensha ဩဒီအင်္ဂလိပ်စကားတွေကကျွန်တော်ပါဠိကနေယူသွားတဲ့စကားလုံးတွေဒါကြောင့်ကျွန်တော်ကဒီ mensha ဆိုတာကတကယ်တမ်းကြတော့ကျွန်တော်ဒီမနဆိုတဲ့စိတ်ကနေပြီးယူသွားတဲ့စကားလုံးတွေ dementia oh remind remind ရမင်းရတဲ့စိတ်ကိုပြန်ပြီးတော့တတိယအောင်လို့ဆို mind ကို re again ထပ်ပြီးတော့သိအောင်လုပ်လို့ remind ဆိုတဲ့စကားလုံးဟာအင်္ဂလိပ်စကားလုံးပေါ်လာတာဒါကျွန်တော်ပါဠိရနေသွားတာ mathematics စိတ်နဲ့တွက်ရတာအသင်္ချာဆိုတာအဲ့ဒါတော့သူကလည်းဒီ m နဲ့စတဲ့ဟာတွေက mind ဆိုတာတွေကလေကျွန်တော်မနဆိုတဲ့စိတ်ကနေသွားတာကျွန်တော်ပါဠိဝေါ်ဟာရနေရမှာသူတို့ကိုဒါတွေကူးသွားကြတာဒါလေးကျွန်တော်သိစားတကဒန္တဆိုတာလေဒါတတိတော့ထားမယ်ဒီဒန္တကထိုင်မိုင်းတာဒါမှမဟုတ်ကဒါလို့ဘာလို့ဖြစ်လာတာလေဒီမှာဒန္တဆိုတာလည်းပဲပွားလေ
Dental, the denture, the dentist. တကယ်တကယ်ကြတော့အဲ့ဒီလိုဝတိဘော၅တန်ဖ
နိုင်လာတဲ့ပုဂ္ဂိုလ်တိုင်းနိုင်ကြည့်ဆရာမလို့သူတရားထိုင်နေဘယ်နဲ့ရှင်းနိုင်မှာရွာတွေကိုဆုံးကကြွမယ်ခွန်နိုင်ခွဲကြောင့်ဆိုအဲ့ဒီခွန်နိုင်ခွဲမှာဇန်ထပါစေလို့တိတ်ထလိုက်ဒိုင်းဆိုအဲ့ဒီရှင်နေဆိုဇန်ချက်သွားကိုယ်တို့အကုန်လုံးဇန်ထပြီးတော့ဆုံးကနေပါကြွတာမျိုးတွေကိုပြောတာလေအဲ့တချို့ကြတော့အဲ့ဒါဝုဋ္ဌာဏဘုဒီဘောလို့ခေါ်ပါတချို့ကပစ္စဝကဏဆိုတာပစ္စဝကဏဆိုဇန်နေထတယ်ဇန်အင်္ဂါဒီကိုခုနဝိတေဝိသရာပိတိတုကဧကကဒါဆိုတဲ့ဇန်အင်္ဂါတွေကိုလင်မြန်စွာနဲ့သုံးသပ်နိုင်တဲ့အဲ့ဒါသူကကျွမ်းကျင်မှုပေါ့အဲ့ဒါပြဆိုရတယ်တချို့ကြလဲအော်ဒါလေးကဝိတေပြီးတော့မှဟာဝိသရာပြီးတော့မှပိတိပြီးတော့မှသူကသူ့ကိုပါတယ်တော်တဲ့လူကြတော့တာရှုနဲ့တိုင်းနဲ့ဆိုတဲ့ခါတဲ့တရားတွေအကုန်လုံးဝင်စားပြီးသားဖြစ်တယ်တဲ့အဲ့ဒါကတော့ဝတိဘော၅ဓာတ်လို့ခေါ်ပါတယ်တဲ့ဆိုတော့ကျွန်တော်တို့ကဇန်ဘက်ကအဲ့တော့လေကျွန်တော်ကအကျမ်းပြင်းတော့အပေါ်ရန်တွေပဲကျွန်တော်လေ့လာနေတာတင်းစိတ်တယ်မလာသေးဘူး။အော်အခုကျွန်တော်ကဇန်ပိုင်းကိုပြီးသွားပြီဆိုတော့ဘုဖက်ကဝိပဿနာပိုင်းကိုလည်းအကောလုံးအပေါ်စီးကနေကျွန်တော်အရင်လေ့လာမယ်။အဲ့တော့မလေ့လာခင်ဒီမှာအပိညာဆိုတာလေးကျွန်တော်ပြောရအောင်။ဘာဇန်တွေပြောပြီးတော့ဇန်ရဲ့နောက်မှာအပိညာအဲ့ဒါအရင်ကြီးတယ်လေ။ဒါမှမဟုတ်ဆိုတော့အဲ့ဒါလေးကိုဒီစားလေးအာယုံဆက်ပြီးတော့တိလို့ကြည့်ကျင်လာလို့ရှိရင်နောက်ဘက်ဒီမှာကျွန်တော်ထူးခြားတွေ့ရတော့မှာပေါ့ဓမ္မမေရှင်လို့ရှိရင်လေအဲ့တော့အပိညာဉ်ဆိုတာကဆန်းနေကြောင်းအလွန်ထူးခဲ့တာပြီဆိုတာဒါသိပြီလားဉာဏ်ဆိုတော့အမတန်ထူးခြားသင်ရှာတဲ့ဒီဉာဏ်ကိုအပိညာဉ်လို့ခေါ်တာပေါ့အဲရိုးရိုးဇန်တွေထက်ထူးခဲ့သောဉာဏ်မိမိအလိုရှိတယ်လို့မြင်နိုင်တယ်ကြားနိုင်တယ်ဖန်ဆင်းနိုင်တယ်ရှေ့ရှေ့သောဘဝတွေများစွာကိုသင်ရှာဆိုတာပြန်သိနိုင်တယ်ဒါကိုအစားရှိတော့အဲ့ဒီထူးခဲ့တဲ့ဉာဏ်တွေကိုအပိညာဉ်လို့ခေါ်တာတော့အပိညာဉ်၈ပါးရှိတယ်ကိုကြားကျင်တဲ့မြင်ကျင်တဲ့အရာတွေလည်းရတယ်မြင်ကျင်တာတွေကြားကျင်တာကိုရတယ်ဖန်ဆင်းနိုင်တယ်ဒါကြောင့်မလို့ကျွန်တော်ဒေဝတက်ကလေအဇာတတ်ကိုတွားပြီးတော့သူကဟိုနင်း organize ဆိုတာစီယုံရေးဆွဲတဲ့ခါကျတော့အဇာတတ်ကသူကလည်းဘယင်းကဖြစ်ချင်းဘာလို့ကဘာလည်းမသိပေမိတာရာမင်းကြီးကလည်းရှိတယ်အဲ့ဒါကိုကျွန်တော်အဇာတတ်ကတော့ဒေဝတက်ကတီးတော့သူကသွားပြီးတော့ဒီမင်းသားကိုသွားပြီးတော့မင်းကဘယင်ဖြစ်ချင်တလားအေးလွဲပါတယ်ငါကလည်းဖျားလုပ်ချင်တယ်မင်းကလည်းဖြစ်ချင်တယ်တို့နှစ်ယောက်အတိုင်ပင်ပြီးတော့လုံးရတာပေါ့ဟောဟိုကအဲ့ဒီကမှဒေဝတက်ကဖုံးကြီးလေအရှင်ဘုရားကဘာတွေများစွမ်းဆောင်တယ်လို့လဲဆိုတော့ capacity ကဇဝကြီးမွေခါဖန်ဆင်းပြတယ်ဟာအဇာတတ်ဘိုက်ကိုပတ်ပြတယ်မလေးလှမ်းသွားတာအဲ့တော့ချက်ချင်းဒီဒီကျွန်တော်တို့ဒေဝတက်ကသူကဇန်ပညာနဲ့အကုန်ရတာနော်တိတ်တမျိုးကိုကောင်းတာယူပါဝစရဇန်၅ခုအကုန်ရတာပညာနဲ့ရထားပြီးပြီအဲ့ဒါဆိုသွားပြီးတော့မွေဖန်ဆင်းပြတဲ့ခါကျတော့ဒေဝတက်ဟိုနေအစာတက်ကလေးကဂျုံသွားတာဟာအဲ့ဒါဆိုလို့ရှင်လေအတင်းကဖျားဟိုတက်သူကလည်းအဖေတက်မယ်အဲ့ဒါမှသူတို့နှစ်ယောက်တိုင်ပင်လို့လုပ်ကြတာလေဘယ်တော့အသေးနာဖို့ကောင်းတယ်ဒီပညာနဲ့ရပြောဦးကဟိုမရဲပြီရောက်နေကြနှစ်ယောက်ဆိုလို့အဲ့တော့ကျွန်တော်ပြောချင်တာကအကုန်ဖန်ဆင်းလို့ရတယ်တဲ့ဒီဘောကလေအဲ့တော့စာပေကျမ်းဂန်တွေမှာအဲ့ဒီအပိညာဉ်ဝင်စားနေတဲ့မျိုးကွဲပြားတယ်ဒါလေးကတော့ဘဟုတုတ္တနဲ့ကျွန်တော်ပြောရအောင်တချို့စာအုပ်တွေမှာဒါပြောထားလဲဆိုတော့ယူပါဝါစရဇံ၅ပါးပြီလို့ရှိရင်အဲ့ဒီကနေပြီးတော့အပိညာဉ်ကိုကုလို့ရတယ်တဲ့အချို့သောစာအုပ်တွေကမဟုတ်ပါဘူးတဲ့ယူပါဝါစရဇံ၅ပါးပြီလို့ရှိရင်အယူပါဝါစရဇံ၄ခုကိုခါချက်ပြီးတော့ချင်းရတယ်အဲ့တော့အားလုံးပေါင်းလိုက်ပေါင်းဇံက၉ပါး၉ပါးပြီတော့အပိညာဉ်ကိုကုရတယ်တို့ရေးကြတယ်စာအုပ်တွေအဲ့တော့မမေရှင်တို့ကျွန်တော်တို့စီထဲမှာ confuse ဖြစ်တာပေါ့အဲ့တော့ရေးတဲ့လူတွေကလည်းတေချာရှင်းရှင်းလင်းလင်းမရေးဘူးသူကလည်းသူ့အာတိတနဲ့သူကရေးတာအဲ့ဒါအဲ့အစိုးနှစ်ခုဆိုတော့မှန်တယ်အဲ့တော့ကျွန်တော်ရှင်းပြမယ်လေဘာဖြစ်လို့လဲဆိုတော့အထုစာအုပ်တွေမှာကယူပါဝါစရဇံရပြီးယူပါဝါစရဇံကျွန်တော်၅ခုပဲရှိ၅ခုရပြီးအပိညာဉ်ကုလို့ရတယ်လို့အထုစာအုပ်တွေကရေးတော့အဲ့ဒီမှာတချို့လေဒါမှမဟုတ်ကြားဘူးလားမသိဘူးအရင်တော့ကဗမာပြည်မှာတရားပွဲခဏခဏတို့အထူးသဖြင့်ကျွန်တော်ဟိုနေပေါ့နေဒီရွာဒီမှာတို့အဲ့ဒီတရားဆွနေပွဲတွေတို့လောက်ကြတော့ကျွန်တော်တို့ခေါ်တော့ဓမ္မတာကိစ္စပေါ့အဲ့မှာတယောက်ကအဘိညာဉ်ဆိုတာဟာယူပါဝါစဆန်၅ခုပြင်ကြတယ်ကိုတယောက်ကမင်းမဟုတ်တာရှောက်မပြောနဲ့အဘိညာဉ်ရဖို့ဆိုတာကယူပါဝါစဘံဘူယူပါဝါစဆန်၅ခုနဲ့အယူပါ၄ခုအားလုံးရပြီးမှကိုကူရပြီမှာအပညာရတာအခုတယောက်ကလည်းခံနေအဲ့ဒီမှာနှစ်ယောက်ခါလည်းနောက်ကျင်ချကြတယ်အဲရွာဒီမှာရိုက်ပွဲဖြစ်တာအဲ့ဒါတွေဖြစ်တာအဲ့တော့တရားဆွေးနွေးပြီးတော့မှဒေါသတွေဖြစ်ပြီးတော့ဖြစ်တာအဲ့ဒါနှုတ်ကနှစ်ယောက်ဆုံးကမှန်တယ်ဘလို့မှန်လဲဆိုတော့အဲ့ဒါလို့ကျွန်တော်ပြောပြယူပါဝစရကကျွန်တော်ကဟိုနည်းပြင်းစမဲ့စံလေးတက်ကနေပြီးတော့ကကျွန်တော်ပွားလိုက်မယ်ဆိုရင်ပြင်းစမဲ့စံအထိ၅ဆန်ရှိ
အချို့စာအုပ်တွေမှာကအဲ့ဒီပြင်စမစံရပြီလို့ရှိရင်ကျွန်တော်အပင်ညာခုလို့ရတယ်တဲ့အဲ့ဒီမှာသူကမြုပ်ွက်ကလေးရှိတယ်မှန်မှန်တယ်ဒါပြင်မလို့သူကဘာမပြောလဲဆိုတော့တဘောကတော့အမှန်ကယူပါဝဆရဆံ၅ခုပြီလို့ရှိရင်အယူပါဝဆရဆံ၄ခုထပ်ချင်ဇန်ကိုကိုရပြီမှာအပင်ညာချင်းရတယ်အမှန်ကဟုတ်တယ်အဲ့ဒါလည်းဟုတ်တယ်တဘောကဒီယူပါဝဆဇန်၅ခုရပြီတော့အပင်ညာရသွားတဲ့ပုံကဘာဖြစ်လို့ယူပါဝဆဇန်ပြည့်ရတဲ့အပင်ညာရတယ်လဲဆိုရင်အဲ့ဒီပုံကဒီတဲ့ပြီးခဲ့သောအတိတ်တိတ်ဘဝတွေမှာသူကတမထောက်လည်းလေ့ကျင့်ခဲ့တယ်ယူပါဝဆဇန်ကိုလည်းသူကရထားပြီးခဲ့တယ်အယူပါကိုလည်းသူကရထားပြီးခဲ့တယ်သူကရပြီပြီနော်ဒီဘဝမှာတော့ပုံဘူးဟုတ်အတိတ်တိတ်ကွာရခဲ့တယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကဒီဘဝမှာယူပါဝဆ၅ခုလည်းပြောအပင်ညာတန်းခုလို့ရဆိုတော့သူကပြီးခဲ့တဲ့အတိတ်ဘဝတွေမှာအာယူပါဝဆဆံကိုရထားပြီးလို့ဒီဘဝလည်းကြောင့်ယူပါဝဆဆံကနေဒီကိုခုံခုလို့သူကရတယ်အဲ့ဒီပုဂ္ဂိုလ်ကမှန်တယ်အဲ့တော့ကျွန်တော်သိရမှာစာအုပ်တွေထဲမှာယူပါဝဆဇံ၅ခုရပြီတော့အပင်ညာခုဝါဆိုရင်အဲ့ဒီပုံကိုဒီပြီးခဲ့သောအတိတ်တိတ်ဘွားတွေမှာသူကတမထောက်ကိုချင့်ပြီးတော့အာယူပါဝဆဇံကိုဒီ၄ခုရပြီးသားဒီဘွားမှာအပင်ညာခုလို့ရတာတခြားဟောမေးစရာကခဏလေးနေဦးခင်ဗျားကပြောရတယ်ပြီးခဲ့တဲ့ဘွားတွေမှာသူကအာယူပါတော်ရတယ်ဆိုတော့ဒီဘွားကျတော့သူကဘာဖြစ်လို့ဒီငွေလာတဲ့ဘွားဇံနေမရတာလဲလို့မေးစရာရှိယူပါဝဆရာအယူပါဆရာကလောကီနော်လောကီကအမခံတယ်မရှိဘူးတင်ပြီးရင်ကြောက်သွားသူမေတာရှင်အစ်စ်ကြီးလေဟောပါမြတ်စွာဘုရားကတော့ဟိုမှာကြွလာတော့ဟာတခါတည်းသူကအဲ့ဒီအချိန်မှာသူကဇံပြန်နေပြီနော်လေထဲမှာပြန်နေတာဟာအောက်မှာလူတွေအုံးချက်နဲ့ဘာဖြစ်လဲဟာဘုရားကြွလာမှမဟုတ်လို့လမ်းပြင်နေကြတယ်ဟာငါလည်းပြန်ပြီးဝင်ပြီးတော့ကုသိုလ်ဝင်အောင်မှာပဲဆိုပြီးတော့သူကလည်းပြင်တယ်ဒါပေမဲ့သူကသူ့တကောနဲ့ပြင်မယ်ဆိုခဏလေးပြင်မယ်ဒါပေမဲ့ तू ကအပင်မှန်းခံပြီးတော့ငါပြင်မယ်ဆိုတော့ကိုယ်တိုင်ခါလေးရှုံနေတဲ့မြေတွေဖို့အချိန်မမီတဲ့ခါကျတော့ဝင်ရမှောက်ထုံးပြလိုက်တယ်အဲ့တော့ဟိုကမြတ်စွာဘုရားကကြည့်လိုက်တဲ့ခါကျတော့ဒီပုဂ္ဂိုလ်ကထူးခြားတဲ့ပုဂ္ဂိုလ် तू ကတကယ်တမ်းက तू ကအဲ့ဒီဘဝမှာနဲ့ तू ကတရားကိုနားလိုက်မယ်ဆိုတော့ရဟန္တာဖြစ်ပြီးတော့နိဗ္ဗာန်ဝင်တော့မှာဘုရားကိုမြင်ပြီးတော့အားကြတဲ့ခါကျတော့ဘုရားဖြစ်တဲ့စိတ်ဖြစ်လာတဲ့ခါကျတော့ဒီဇန်တမာပတ်တွေကို तू ကခါလေးခောက်ထားတယ်ထားလိုက်တော့ तू ကသူ့ကိုယ် तू လူတယောက်လိုပဲ तू သဘောထားတယ် तू လှုပ်လိုက်အဲ့ဒီသူမေတာရှင်တဲ့ဟာလေထဲမှာပြန်နိုင်တဲ့ဇန်ကိုပါလည်းရတယ်အပင်ညာရတယ်တေွားတဲ့ကြတော့အဲ့ဒါလူမရတော့အဲ့တော့ဇန်ပင်ညာတမထလိုင်းကိုလိုက်တဲ့လူကဒီဘဝအတွက်ကတော့ okay တယ်နောက်ဘဝကအမှခံချက်မရှိဘူးဆိုတော့ကျွန်တော်သိရအဲ့တော့မေးစရာရှိတာဟာခင်ဗျားကပြောခဲ့တဲ့ဘဝတွေမှာအာယူပါဇန်ရတော့ဒီဘဝမှာသူက AC တော့မရဘူးဒါပေမဲ့အထောက်ကူတော့ပြီးတော့ယူပါဇန်ပြီးတာနဲ့ပင်ညာကိုခုလို့ရတယ်ဆိုတော့ကျွန်တော်တို့ကသိရမယ်哦ဒီပုဂ္ဂိုလ်ဒီပြီးခဲ့တဲ့ဘဝတွေမှာအာယူပါဝါစရဆံကိုအဆင့်ကိုရောက်လာခဲ့တဲ့ပုဂ္ဂိုလ်ဒါပေမဲ့ဒီဘဝမှာကျတော့သူကအဲ့လောက်ထိအောင်ကျင့်ကြမလို့တော့ပြီးခဲ့တဲ့ဘဝကျင့်ကြရတဲ့အဲ့ဒါအတိတ်ပါရမီတွေနဲ့ထောက်ပံ့ပြီးတော့အပင်ညာကိုတန်းခုသွားတာတကယ်တမ်းကျတော့ပြောကြမယ်ဆိုရင်ဓမ္မမစ္စလို့ကျွန်တော်တို့ကလေကျွန်တော်တို့တန်တရားမှာမဖြစ်ဘူးတဲ့တရားကျွန်တော်တို့ဟိုသုတ္တဝါဒပုံနာမရောက်ဘူးလားဓမ္မမစ္စလို့ကျွန်တော်တို့ကနတ်ပြည်နဲ့အထက်ထက်ရောက်ပြီးအပယ်လေးပုံကတော့ပြောမနေနဲ့အကောင့်တေဘယ်ပေါ့ကျွန်တော်တို့ကလေအဲအပယ်လေးပုံကလည်းရောက်လာပြီရောက်ခဲ့ပြီအခုဒီဘွားမှလည်းပဲအတိညာမရှိရင်အဲ့ဒီကိုနေတဲ့အိမ်ဌာနကိုပြန်သွားဖို့မှဝလီစိတ်မပူနဲ့ဘာလို့လူတွေကကျွန်တော်ဟောလီနေထွက်လာဟောလီနေဇမမရှိလို့ပတ်စံရှိလို့ဟောခရူရှိနဲ့ဘလောက်သွားအလုံးစုံသွားနိုင်ကြစားပေါ့ပြီးရင်ကိုအိမ်အစုပ်ကလေးကိုပဲကိုပြန်လာတယ်အခုဇမမရှိလို့ကျွန်တော်ကလူလာဖြစ်တာကဟောလီနေထွက်နေအဲ့တော့အပြစ်တရားမရှိဘဲနဲ့အီယောနဲ့တရားတွေထိုင်လို့မထိုင်လို့နဲ့လာပြီးတိတရဏခဏခဏလာအဲ့ဒါဒေါသတွေနဲ့ပြန်ပြန်သွားအဲ့ဒါနောက်ကျွန်တော်တို့ကလည်းအပယ်လေးပါးကိုပြန်သွားဖို့မှာအဲ့ဒါကြောင့်ကျွန်တော်တို့ကဒီတန်တရာမှာမဖြစ်ဘူးတဲ့နေရာကျွန်တော်တို့မှာတစ်ခုပဲရှိတယ်သုတ္တဝါဒဘုံဆိုတာသုတ္တဝါဒဘုံဆိုလို့ရောက်ပြီးရင်တော့ပြန်ဆင်းတော့အဲ့ဒါအနာဂတ်ကြီးအတွက်ဖြတ်တယ်။အခုကျွန်တော်တို့ဒီတန်တရာမှာဘလောက်လဲခဲ့တယ်လဲဆိုရင်ဘဝပေါင်းမှာအပယ်မကြဘူးတာအပယ်ကြခဲ့တဲ့ဟာတွေကိုပြန်ယူတတ်မှဆိုရင်ဒီလိုနံပါတ်တွေကမကောင်းနိုင်ဘူးတဲ့။နတ်ပြည်လည်းရောက်ဖို့တဲ့။ဇန်နေလည်းရောက်ဖို့တဲ့။ဟုတ်တယ်။ဒီဘောကဘာလို့ပြန်မရလဲ။အီယောအီယောနေခဲ့တဲ့ကျတော့ရလာတဲ့ဇန်တွေကအခုရှော့ကုန်တော့အခုဒီဘောကကျွန်တော်အစားအိမ်ပြန်လုပ်မယ်။ဒါကြောင့်လောကီမှာကျင့်တဲ့ဟာတွေကစိတ်မချရဘူးပြောတာ။အဲ့ဒါကိုပြောတာ။တော့ဒီဘောကမှာဓမ္မမိတ်ဆွေကဘယ်တော့ပဲဟိုနေအပညာနေရလာအဲဒီဘောကတေဝပြီးရင် sorry ပဲပျောက်သွားတယ်။ဝိပဿနာကျတော့ဟုတ်တော့ဘူး။ကျွန်တ
ကျွန်တော်တို့ဒီမက်ချပြီဆိုရင်သောတာပန်ဖြစ်ရင်ဘယ်တော့မှမရောက်တော့သောတာပန်နဲ့ပြတ်ဖို့ပဲရှိပါတယ်အဲ့ဒါပဲကွာတယ်တမထနဲ့ဝိပဿနာဒါလေးပဲကွာတယ်အဲ့တော့ဒါကြောင့်ကျွန်တော်တို့ကဝိပဿနာကိုလုပ်ရတယ်ဆိုတော့ကျွန်တော်တို့အာမခံချက်ရအောင်လို့လုပ်ရတယ်အဲ့ဒါကြောင့်စာအုပ်တွေထဲမှာယူပါဝါစနာဆံညာငါ့ကိုပြရတဲ့အပင်ကြောင့်ကူးတဲ့ဆိုလို့ရှိရင်ကျွန်တော်တို့သိရမယ်ဩအ
င်းစွန်းသာပင်အပင်ညာကိုကူတာပါဟာအချို့သောစာအုပ်တွေမှာကြတော့ရေးတယ်ယူပါဝဇပင်စွန်းသာကိုရတယ်အယူပါဝဇ၄ခုထပ်ကျင်းရတယ်ဇန်သမဘာ၈ပါး၉ပါးလုံးပြီးတော့မှအပင်ညာကိုကျင့်ရပါတယ်လို့ရေးတဲ့စာအုပ်ကြလဲမှန်တာပဲအဲ့ဒါကြရင်ကျွန်တော်အသိရမယ်အဲ့ဒီပုံကိုဒီပြီးခဲ့တဲ့အတိတ်ဘဝတွေမှာအယူပါဇံကိုမကျင့်ခဲ့တော့ဒီဘဝမှာရူပဝါစရဆံ၅ခုလည်းကျင့်ရတယ်အယူပါဝလည်း၄ခုကျင့်ရတယ်အားလုံး၉ခုပြီးတော့မှအပင်ညာကိုကျရတယ်ဆိုတော့ကျွန်တော်ကသဘောပေါက်လာအဲ့ဒါကြောင့်စာအုပ်တွေကိုဖတ်ပြီးတော့တချို့ကကိုဖတ်တဲ့စာအုပ်ကိုတင်းခံနေပြီးတော့အဲ့ဒါရန်နေဖြစ်ပြီးတော့နောင်ကျင်နေချကြတာအဲ့ဒါတရားဆွေးနွေးတော့မှပို့ပြီးတော့ကျွန်တော်တို့ဘောလာတွေပါဖြစ်လာကြတာအဲ့ဒါတွေပဲအဲ့ဒါကြောင့်ကျွန်တော်ကစာအုပ်လေ့လာတယ်ဆိုတာအဲ့လိုလေးလေ့လာထားတော့သိထားတဲ့အခါကျတော့ဟိုလူပြောတာလည်းမှန်တယ်ဒီဘက်ကလူပြောတာလည်းမှန်တာကြီးပဲအခုကျွန်တော်ကမှန်မှာဒါပေမဲ့ကျွန်တော်ကအဲ့လောက်ပြီးတော့ကျွန်တော်သိထားအဲ့တော့ကျွန်တော်အပင်ညာကိုဘယ်လိုကျင့်လဲဆိုတော့မပြောခင်ဒါလေးကိုကျွန်တော်ပြအောင်ရင်လုပ်လိုက်မယ်လေအပင်ညာလေးဆိုတော့ပါလေဆိုတော့ပြီးတော့မှအပင်ညာကိုဘယ်လိုရအောင်ကျင့်ရလဲဆိုတော့ကျွန်တော်ကပြောမယ်ပြီးတဲ့အခါကျတော့ကခုနကဟိုလည်းကုစားတမာတီဆိုအရေးကြီးတဲ့ဟာကိုအသေးစိတ်ကျွန်တော်ပြန်ပွားမှာပေါ့အဲ့တော့အပင်ညာတွေကဘာတွေလဲဆိုတော့လေကျွန်တော်ကအေဒီဝိဒညာအေဒီဝိဒညာစေတောပြိယညာပုဗ္ဗေနိဝါဒနုဒိညာရာကံဂုကညာအနာဂတတညာအဲ့ဒါတွေရှိတော့အဲ့ဒါရှိခုတွေရှိတယ်အဲ့အေဒီဝိဒညာဆိုတော့ကိုယ်ပွားမြေရှုမိုးပြန်တယ်ရေပေါ်မှာလမ်းလျှောက်တယ်လေထဲမှာပြန်တယ်ဆိုအိဒီပရာတကောအိဒီပါလေစေတောပရိယာဆိုတော့သူများတကယ်စိတ်ကိုအဲတည်တယ်ဆိုကြည့်လိုက်တာနဲ့ဂျူဝငါ့ကိုဘာလို့စဉ်းစားနေသူအကုန်တည်တာအဲဒီခါလဲမစိုးဘူးเนาะအဲ့ဒါတည်လို့ရှိရင်တော်တော်လေးအကျိုးရှိတာเนาะအိဒီပရာညာစေတောပရိယာသူများတကယ်စိတ်အကြောင်းတည်တယ်တဲ့ပုဗ္ဗေနိဝါဒညာဟာပြီးခဲ့တဲ့အတိတ်ဘဝမှာကိုဘာဖြစ်ခဲ့တယ်ဆိုတော့ပြန်ကြည့်တာအဲ့ဒါများကြည့်လိုက်ရင်တော်တော်တာဝေကလည်းရမှာအာပြီးခဲ့တဲ့ဘဝကတည်ရင်ဖြစ်ခဲ့တဲ့ယုတ်ကလည်းဆိုးလိုက်တော့ဒီဘဝကဒါလည်းငါယုတ်ဆိုးလာတာအဲ့ဒါတည်ရင်ဘဝနဲ့ငါလာလို့ဖြစ်တာဆိုတော့ကိုယ့်ကိုတိလိုက်တာတံဝင်ကလည်းတိတ်ရအဲ့ဒီခါကျရင်ပုဗ္ဗေနိဝါဒဉာဏ်ရသွားတဲ့ပုဂ္ဂိုလ်ကပုံပြီးတော့ကသူကတံဝင်ကရတာသူမဟုတ်တဲ့ဘဝတွေဖြစ်လာခဲ့တာကိုပြန်ပြီးတော့မြင်တာမြင်ပြီးမဲ့လို့ကဘာကိုထပ်တိလဲဆိုတော့ကယထာကံဝပကဉာဏ်ဆိုတာဘာဖြစ်လို့ငါအဲ့ဒီဘဝတော့တည်ရင်ဖြစ်ရတယ်ဆိုတော့အဲ့တည်ရင်ဖြစ်တဲ့အကြောင်းကိုလည်းသူကတိသွားတာအဲ့ဒီတော့မှသူကတံဝင်ကရတာလေတည်ရင်ဖြစ်ပြီးတော့တည်ရင်ဘာကြောင့်ဖြစ်တယ်သူမသိဘူးဆိုရင်သူကတံဝင်ကပဲရအဲ့တော့အဲ့ဒီယထာကံဝိပကဉာဏ်ဆိုတာကဘာကြောင့်ငါနတ်ပြည်ရောက်ရင်လဲဘာကြောင့်နတ်ပြည်ရောက်တယ်တရားဖြစ်ရင်လဲဘာကြောင့်တရားဖြစ်တယ်တရိစ္ဆာန်ဖြစ်ရင်လဲတရိစ္ဆာန်ဖြစ်တယ်ဆိုတော့အဲ့ဒီအကြောင်းကိုမှသူကပြန်ကြည့်သွားတာအဲ့ဒါတွေကြည့်ပြီဆိုတော့ဘယ်တီဗီပဲကြည့်ကြတော့အဲ့ Facebook ဆိုတာလည်းကောင်းအဲ့တော့မှခါတယ်ကိုယ့်ရဲ့ဟိုမိုဘိုင်းဖုန်းထုတ်ပြတော့အဲ့တော့အားနေကပုပ်ပိနိဝတဉာဏ်လေးနဲ့ကြည့်ပြီးတော့ဟာငါဟိုဘောကတပြေတော့ငါဒီဘောကဓာရီလောက်ရမယ်ဓာရီရှောင်ရမယ်အဲ့လိုဖြစ်နေတာလေအဲ့တော့ဒီဟာတွေကတမထလည်းပဲလောက်တာမယ်ဆိုတော့အကျိုးရှိတာဟောအဲ့ဒါယထာကံဝိပကဉာဏ်အနာဂတတဉဏ်ဆိုတာကလေ8 9ရက်ဒါကိုနေပေါ်ကိုယ့်ရဲ့ဟိုနေပေါ်ဟိုနေပေါ်တကောအနိဘောမှုကြီးတယ်အ ਨੇ ဆုံးကတော့8 9ရက်ကိုဘာဖြစ်မလဲပေါ်တိမြတ်စွာဘုရားကြတော့ဟိုကဘာနဲ့ချီပြီးတော့ဘာနေပိုင်းဖြစ်မလဲဆိုတော့တိတယ်လေရောက်လို့ဒီကလေးလေးကသဲလာလူတဲ့ခါကျတော့ငါဘုရားပြိနိဗ္ဗာန်ပြုပြီးတော့အနှစ်6ဟာကြာတဲ့ခါမှာအာသောကနာမည်တခါတည်းမြတ်စွာဘုရားပြောချတယ်အဲကျွန်တော်တို့ကအဲ့လိုတော့မစွန့်နိုင်တော့ကျွန်တော်တို့ဒီလူပုဂ္ဂိုလ်တွေကျွန်တော်တို့တမထနဲ့ဆိုရင်9ရက်ကိုသူကတိတယ်အဲ့တော့တော်အကျိုးရှိတာနော်နောက်ပတ်တောက်ကြနေမှာထုတ်မယ်ယူရိုမီလီယံနံပါတ်တွေဘယ်လိုတည်ပါလဲအဲ့တော့ကောင်းပါလားအဲ့ဒီမှာကနံပါတ်တွေဂျွန်းရတာပေါ့အဲ့တော့အဲ့ဒီအနာဂတဉာဏ်အဲ့ဒါအကျိုးရှိတာအဲ့ဒါလေးဓမ္မမရှိလို့ကျင့်နိုင်သိကောင်းတယ်ရပြီဆိုတော့ကျွန်တော်ပြောရောက်တယ်မဟုတ်ဘူးပေါ့လေအဲ့ဒီမှာစကူညာဆိုခုနကျွန်တော်ပြောလို့ပေါ့ဟာရွှေဘုံဘုရားဌာပနာတိုက်ကိုလည်းချီးကျင်းသလားအလောင်းတော်ကတ်ပါအစီကြောက်ဘူးညမှာဘာရီရှိတယ်လဲအာချက်ချိုးစီလုံးမှာအကုန်ကြည့်လို့ရပါလေတဲ့ဒိဗ္ဗဆက်ပြောဒိဗ္ဗသောတာညာဆိုရဲနတ်တွေပြောတာလေးဆိုတာလေးကိုကြားချင်းရတယ်အာသဝကညာဆိုတာကတော့လေအာသဝတရားတွေကုန်ခန်းသွားတဲ့ညာဒါကတော့အဲ့တော့အပင်ညာရှိပါအဲ့ဒါလေးကိုလေဓမ္မမရှိလို့ကြက်ထားခြင်းလေဆိုရင်ကြက်ထားပါတဲ့ဒါလေးကအထောက်အကူပြုတာပေါ့ကျွန်တော်ဒီနေရာမှာဒီနေ့တော့သင်နေကြမယ်နောက်ပတ်ဒီကြံသွားမယ်အဲ့တော့မှနောက်ပတ်ဒီကြတော့မှပို့ပြီးတော့စိတ်ဝင်စားစရာကောင်းတယ်အဲ့တော့အသေးစိတ်ကြီးလာမယ်အဲ့တော့အပင်ညာကိုကျင့်ရတာအရှင်ဒီသေးသင်ရှိတယ်အဲ့ဒါကြီးလာမယ်နောက်ပြတော့ကညာဟိုကျွန်တော်ဆံကိုဘယ်လိုရောက်လို့လဲပြီးတဲ့အခါကျတော့မှကျွန်တော်ဝိပဿနာကိုကြွားကြတော့ကျွန်တော်ဒီစားဒီအဲ့လောက်ကျွန်တော်ခုမျိုးရအောင်ဟုတ်ကဲ့ခုမျိုးရအောင်အဲ့တော့ဘောတူစွာအဲ့မှာ
ဘုရားကျွန်တော်ကဘိဗာတိဝါရီလေးကိုမြင်ရဲ့ဖတ်ဘူးဟဲ့ဟဲ့တော့မရောက်ခင်ပါဘူးဂေါတရဘူးဟဲ့ဟဲ့ပဲတော့ဟုတ်တယ်ဂေါတရဘူးဆိုတာကလေအဲ့ဒါလေးကျွန်တော်ဖြတ်ပြတော့ကိုယ်ထင်မေးတာတိတ်ကောင်းတာပေါ့အဲ့ဒါလေးကလေကျွန်တော်ဘူးဆိုတာအဲ့ဒါဘုရားအခုရှင်းလိုက်ရင်ဘူးကောင်းတာနှုတ်ဆိုရင်ဟုတ်တယ်ဇာမာလေးပဲသမထလိုင်းမှာလည်းပဲဂေါတရဘူးပဲဝိပဿနာလိုင်းမှာ
အဲ့တော့ကျွန်တော်တို့ကအဲဒီမှာကျွန်တော်တို့ဒါနေကြမှတ်တိုင်းဒါကကျွန်တော်တို့ကဘုရားဆောင်ပေါ့ကျွန်တော်လောကီပုထုရှင်အနှွဲပုထုရှင်လောကပေါ့နော်ပုထုရှင်အနှွဲဒီဘက်မှာအာသာမဟေကုတ်ဟောမဟေကုတ်ဆိုတာကကျွန်တော်တို့ဟိုပေါ့ဟိုဇန်ဒီဘက်ရခြင်းရမရခြင်းလို့ရှိရင်လည်းဒီဘက်ကကျွန်တော်အဲလောကုတ်ဆိုတာအရိယာအနှွဲအနှွဲပေါ့အနှွဲဆိုတာအမျိုးအနှွဲကိုပြောတာလေမဟေကုတ်အနှွဲအရိယာအနှွဲလို့ရှိတယ်အဲ့တော့ဒီစကုမကုဒီဘက်ပုထုရှင်အခြေအနေကနေတော့ဒီဘက်ကမြမာရရဲ့လမ်းစဉ်အရိယာရဲ့လမ်းစဉ်ကိုကူးတော့မယ်ဆိုလို့ရှိရင်ဒီတိုင်းကမကူးဘဲနဲ့သူကแหนချမှတ်တိုင်းဒီညာလေးကိုသူကလာတယ်။အဲ့ဒီแหนချမှတ်တိုင်းကတမထပဲဖြစ်ဝိပဿနာသူ့ကိုခေါ်တော့ God Rebu လို့ခေါ်တယ်။နော် God Rebu တဲ့แหนချမှတ်တိုင်းပေါ့။အဲ့ဒီရောက်တဲ့အခါကျမှသူကအဲ့ဒါမှသူကသိတာလေ။ဝိပဿနာနဲ့ဆိုရင်ဒီဘက်မှာသင်္ခါရတွေဖြစ်တယ်ပြစ်တယ်ဖြစ်တယ်မနာနဲ့ဖြစ်နေတယ်။ဒီဘက်မှာကဖြစ်တာပြစ်တာတွေချုပ်ငင်းနေတဲ့ဒီနိဗ္ဗာန်အေးငြိမ်းမှုကိုသူကမြင်နေတာဒီရောက်တော့မှာ။ဟာဒီမှာငါမရှုလိုက်ရတာဖြစ်တာတွေပြတာတွေသင်္ခါသင်္ခါရတရားတွေကိုရှုနေတာအသင်္ခါရတရားတွေဒီမှာရှိရဆိုမြင်တော့တာတော့ကျွန်တော်အရင်တော့ပြောခဲ့တယ်ကျွန်တော်တိုလေးသူမြောင်းနဲ့ရောက်လာတဲ့အခါကျရင်ဟလာ22တမန်ရန်ကုန်ကိုဝင်ဖို့ကလိုသေးတော့သမောရှိနေတဲ့အခါမှာဖျာပေါ်နေရှိတော့ရွှေရုံကုန်ဖျားကိုမြင်ရပြီဆိုတော့ကွတိပြီ22တမန်လိုသေးတယ်တနားကြီးကျော်ကျော်လောက်သမောမောင်းရမယ်ဒါပေမဲ့ရွှေရုံကုန်ဖျားကိုလှမ်းမြင်တယ်ရောက်တော့မရောက်သေးဘူးနော်ရွှေရုံကုန်ဖျားကိုလှမ်းမြင်နေရတယ်အဲ့ဒီလိုပဲ God Rebu ကြလို့ရှိရင်အသင်္ခါရကဒီဘက်မှာအဖြစ်တရားအဖြစ်တရားတွေမရှိမဲ့ချုပ်ငင်းနေတဲ့လောကဒီနယ်ကြီးကိုသူကမြင်တဲ့အတွက်ကြောင့်အဲ့ဒီဟာကို God Rebu လို့ခေါ်လိုက်တာ။အဲ့တော့ဒီဘက်မှာလည်းပဲမဟေကုတ်လည်းပဲသူက God Rebu ပဲ God Rebu ရဲ့ဝဟာရကပုထုရှင်အနွယ်ကိုဖြတ်တန်တဲ့နယ်ချားမှတ်တမ်းကို God Rebu ခေါ်တာ။အဲဒါလောဒီမဟေကုတ်ပဲဖြစ်ဖြစ်အရိယာပဲဖြစ်ဖြစ်အတူတူပဲ။ဒါပေမဲ့လို့အဲ့ဒီ God Rebu ကိုနောက်နာမည်တစ်ခုလာသေးတယ်။ဝေါဒံဆိုတာဒါဦးမယ်။ဝေါဒံကြတော့ဝေါဒနာဝေါဒံဂေါတရဘူပဲဘာဖြစ်လို့အဲ့လိုကွဲဝါလဲဆိုတော့ဂေါတရဘူဆိုတာပထမဆုံးအကျင့်ပထမဆံရမယ်ပထမဆုံးအကျင့်သောတာပန်ဖြစ်မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကပထမဆုံးအကျင့်ရတဲ့အာရိကမိကဇံပထမဆုံးအကျင့်ရတဲ့ကျွန်တော်တို့ဝိပဿနာမဲ့ဆိုတော့သောတာပန်ကြီးမဲ့အဲ့ဒီပုဂ္ဂိုလ်တွေကိုဂေါတရဘူလို့ခေါ်ပြီးတော့သရဂံအနာဂံယဟန္တာတွေကြတော့သူတို့ကိုခွဲချလို့ရအောင်ဘောဓရဘူးလို့မခေါ်ဘဲနဲ့သူတို့ကြတော့ဝေါဒံလို့ခေါ်တယ်ဝေါဒံဆိုတာဖြူစင်းတဲ့သဘောဘောဓရဘူးမှာ तू ကနိဗ္ဗာန်ကို तू ကနိဗ္ဗာန်ရဲ့အကြောင်းကိုသိထားပြီးခံစားပြီးဆိုတော့နောက်ပိုင်းမှာလာတဲ့ဒီနေချမှတ်တမ်းကိုနာမည်ကွဲအောင်လို့ဝေါဒံလို့ခေါ်လိုက်တာအဲ့တော့ကျွန်တော်ဒီနေ့မှာဝေါဒံလို့ပြောပြီးဆိုရင်ဒီပုဂ္ဂိုလ်ဒီသောတာပန်ဖြစ်ပြီးပြီဆိုတော့ကျွန်တော်သိရအဲ့တော့ဒီဝေါဒနာဆိုတာကတရာဂံအနာဂံယဟန္တာတွေအတွက်ကိုဒီနယ်ချမှတ်တမ်းကိုဝေါဒံလို့ခေါ်၍ကျွန်တော်ပုထုဇဉ်ကနေပြီးတော့ပထမဆုံးချိန်သောတာပန်ဖြစ်မယ်ပထမဆုံးချိန်ဇံရမယ်ဆိုရင်အဲ့ဒီနယ်ချမှတ်တမ်းကိုဘောဓရဘူးလို့ခေါ်လိုက်တယ်အဲ့တော့ဘောဓရဘူးဆိုရင်ကျွန်တော်ကဇံမဲ့ဖြစ်ဖြစ်ကျွန်တော်အရိယာနမဲ့ဖြစ်ဖြစ်ဒီနယ်ချမှတ်တမ်းကိုဘောဓရဘူးလို့ခေါ်တယ်ဒါပထမဆုံးချိန်စဖြစ်အဲ့ဒီပထမဆုံးရပြီးပြီတော့ဝိပဿနာကြလို့ရှိရင်တော့ကွဲကြလို့ရအောင်သောတာပန်နဲ့သရဂနာဂယဟန္တာနဲ့ကွဲကြလို့ရအောင်အဲ့ဒီနေချမှတ်တိုင်ကိုသူ့နာမည်ကဝေါဒံလို့ခေါ်တယ်နောက်ပိုင်းမှာကျွန်တော်လာမှာပေါ့ကျွန်တော်ထပ်ပြီးပြရတယ်အဲ့ဒီနေရာကြီးဘုရုပ္ပဝနေကိုသွားတာမှာထပ်တော့နိဗ္ဗာန်သံညော်ရလေရတယ်ဇံပွားလေရတယ်လမ်းကွဲလို့ပြောလို့မရဘူးမဟုတ်ဘူးလမ်းကွဲလို့မရဘာသူကကျင့်လာတာကတမထနဲ့ကျင့်လာတယ်ဆိုရင်သူကရရင်ကမဟက်ကုတ်ပဲရဟုတ်ကဲ့ဝိပဿနာနဲ့ပဲကျင့်လာတာထပ်ထပ်ကျင့်လာရင်ဘောဓဘူရောက်ပြီးသူကဝိပဿနာတော်တာပါဒီမဲ့ပဲကြာဒီရောက်ပြီးတော့မှ तू อ่ะစိတ်တွေပြောင်းပြီးတော့အချိန်ပိုင်းမိုင်းဆိုပြီးတော့လုံးလုံးတော့မရတော့ဘူးစူးလိုက်တယ်အဲ့တော့ဒီမှာမှကျင့်လာတာကတမထနဲ့အထက်ထက်နှစ်ပေါင်းများစွာလာပေါင်းများစွာ तू ကျင့်လာပြီးတော့မှဒီနေ့ရောက်တော့မှ I want to change ဆိုတဲ့လက်မခံတော့လွတ်လည်းမရဘူးအဲ့တော့ तू ကတမထနဲ့ကျင့်လာရင်ဒီမှာဆိုဇံပဲကြာတော့ဝိပဿနာနဲ့ကျင့်လာတဲ့လူကလည်းပဲအဲ့ဒီချိန်ကျတော့ငါဇံတော့လို့မရဘူး तू ကဒီဘက်ကိုတော်တာပါဒီမဲ့ပဲကြာတယ်အဲ့လို
ဟုတ်ပြီနော်အဲသုံးနှုတ်ပါဟုတ်ကဲ့သုံးနှုတ်ပါဟုတ်ကဲ့အဲ့တော့သာလိုက်တဲ့သူတွေကတော့မှားလာလာဝေးလောင်းဝေးဖြစ်လာသူကဒီကိုဇံကိုရဖို့ကစဉ်းစားကြည့်ဒီဘာဝဆဆံငါ့ကိုလည်းသူကြင့်အောင်မလေးဇံတစ်ခုရောက်ဆိုတော်တော်ကြင့်ပြီးတော့ကဒီဘက်ကိုလည်းကြင့်အောင်မယ်ဆိုရင်အချိန်နေတိတ်ကြတယ်ဒီကနေ့ကတေးဝါလို့ရှိရင်အမတ်ခံချက်မရှိဇံရသည့်တောင်တော့ငါအမတ်ခံချက်မရှိဘူးပြောခ
we better now put in level, we better now Bianpua did. But Baron Nassin loaned him, eh, the boy. Eh, Saint Jamasro, or dines with Rego, a Riau, Carriang, the Janu, Ugu, Gamatana Seria, Dinsan, Tabu, Amabe, Abid Tanari, she, the lady, the Matau, Ajin Loba, the Matabiro, Matamasan Yarama, Dibo, Cuba, Tara, through a check with Purali, to get Anjaro. ကိုယ်ရှင်နဲ့ဆိုလို့ရှိရင်တဲ့ပဲဒီဘက်ကကျွန်တော်ဝိပဿနာကုလည်းမရှိအချိန်မြန်တာပေါ့ကျလို့ကံကောင်းလို့ပေါ့သောတာပတိမေခလေရမယ်ဒါမှမဟုတ်လေသောတာမဟာသောတာမဟုတ်တာကဆူလာသောတာမှရောက်မယ်ဆိုလို့ရှိရင်တဘွားတော့အေးရှိတယ်ပဲအပယ်မကြတော့ဒါအဲ့ဒါကြောင့်ဒီဝိပဿနာကိုဒါရိုက်ရှုတာကစိတ်ချအချိန်နဲ့ပို့တယ်ဒါမျိုးတို့ဆိုလို့ကြတော့မဟုတ်ဘူးလေသူကဘဝသူကကျင့်လာခဲ့တာက ကိုယ်တမထားရင်ကျင့်လာကြတော့ဒီဘဝကသူကစိတ်ကိုယ်ကအာတိတာဆိုတမထဘုရားရဲ့အာတိတာရှိတယ်။အဲတော့သူကဟိုဟာလေးကြည့်နေတယ်ဒိမဆက်ကူညာရခြင်းနဲ့ပုံဝေဒေဝတာညာနဲ့ရခြင်းနဲ့ဆိုတော့အဲ့ဒီအာတိတာရှိတဲ့ခါကျတော့တမထကိုသွားတယ်။မမှားပါဘူး။ဒါပေမဲ့တမထကိုလုတ်ပြီဆိုတော့ဆရာနာမှာကန့်နေမှာ။မဟုတ်ဘူးဆိုလို့ရှိရင်တမထရတော့ဘုန်းကြီးကတော့ဘိညာလေးလို့ဟိုအဆွဲပွားလေးတွေပေါ့။
ကျန်စာပြီဆိုတော့သူကတိတယ်တခါကျလို့ရှိရင်မင်းတော့ကြက်တိုက်ရဲ့တောင်လုံးနေနေမင်းဖျားတရားလေးပါလေလို့မင်းခုနှစ်ရောက်တယ်မင်းမွေးကြိုက်လိမ့်မယ်ဟုတ်တယ်မွေးကြိုက်တယ်ဘာအဲ့ဒါအပင်ကြိုင်းဒါတော့အနိကတကယ်အပင်ကြိုင်းအစ်မဟုတ်ဘူးသူကတိနေတာကျောင်းခုနှစ်ဆုံးလုံးဆရာတော်ဖျားကြီးသူစတယ်သူတမထားနဲ့စကျင့်လာတဲ့အခါကျတော့ရွာထဲမှာသူ့လူတွေကမသူ့ရဲတော့သူကခပ်ပေါက်ပေါက်ပဲဟော
အဲ့ဒီဆရာဦးကျော်တင်တဲ့တွေးဖို့တော့တော့ကြောက်နေကြတယ်အဲ့တော့အဲ့လိုဖြစ်တဲ့အခါကျတော့တကယ်လို့ဒီဆုံးလုံးဆရာတော်ဖြစ်တော့ပါမီကအမှန်ကောင်းလို့တော့တမထားနေဘူးကသနာကူပါတယ်အဲ့လိုမဟုတ်ဘဲကျွန်တော်တို့လိုပါမီသိပြီမကောင်းသေးဘူးဆိုရင်အဲ့ဒီတမထားလုတ်ထားတဲ့လူကအဲ့ဒီအပင်ညာအဆွဲပွားလေးတွေအာနိသင်လေးတွေရလာတဲ့ခါမှာလူကလည်းခါနဲ့ညောင်းကြောင်ညောင်းကြောင်ဖြစ်လာပြီးတော့လမ
ဟောမတ်ဒီကလည်းစင်းရှာဒီကွာမင်းနံပါတ်35လေးတန်ငါမင်းအဲ့ဒါနဲ့ပွားနေဟောနေပေါင်းထုတ်လဲဆိုပတ်ဝါရဆိုလို့ရှိရင်ဟာအူးလေးပြောလို့ထီးပါလို့ဆိုအဲ့အူးလေးစီတော့လာတော့မယ်အမျိုးကြီးအဲ့တော့မှသူကဘေးနဲ့ဆရာဖြစ်သွားတော့အဲ့အဲ့မှာဒုက္ခတွေရောက်တော့ဒါကြောင့်ဒီတမထောက်တော့လုပ်တယ်ဆိုတော့အဲ့မနန်လမ်းတွဲကိုတိတ်လို့များတယ်လေအဲ့တော့မလုတာအကောင်းဆုံးဟောဆိုတော့ကိုကသိနေပြီလေ
ไอ้หลัวหลัวหาตูပြောလို့ကျွန်တော်ဆရာအောင်နဲ့တွားပြတယ်တမန်ရင်တော့ကျွန်တော်မှာအသေးမှာခင်စားဖြစ်နေဟာတော့တော့တူတွားမိအဲ့နောက်ကလူလူဆေးဆရာတပိုင်းဖြစ်သွားအဲ့တော့တမန်ထလုပ်တယ်ဆိုတာဒီတကယ်တမ်းကြတော့အမြင်များတာပေါ့ဥမာဆိုပါတော့ဓမ္မမိတ်ရှင်တို့အဲဆိုပါတော့ ကောင်းတော့ကောင်းတယ်ဒါပေမဲ့လို့ဖြစ်နိုင်ရင်ကျွန်တော်ဘာလို့အချိန်ကြီးစောမလဲကျွန်တော်တို့ကဒီဘက်ကိုပဲဝိပဿနာကိုတန်းပြီးတော့ပြောလိုက်ရတာတို့ရင်ကျွန်တော်စာထဲမှာတော့သင်ရမှာထုံးစံ ဝယ်နေသင်ရရှိလို့တော့ကျွန်တော်ဒါလေးကျွန်တော်ပြောရမှာလေဒါလေးလာဒါလုတာမလုတာတော့မိမိရဲ့ပါလို့တော့မသိပြီးတော့ကျွန်တော်တို့ဒါဖြစ်လာမှာပေါ့အဲ့ဒါကိုလည်းမှားပါတယ်လို့တော့ကျွန်တော်ပြောလို့မရဘူးဘာဖြစ်လဲဆိုတော့မှားတာမှမဟုတ်တာမြတ်စွာဘုရားကိုယ်တိုင်ကလည်းအားပေးတာပဲဒီသမထလေးလုပ်မယ်ဆိုလို့ရှိရင် ဟိုဟာဖြစ်ပါတယ်ကောင်းပါတယ်ဒါပေမဲ့ဝိပဿနာတော့ကူရမယ်မြတ်စွာဘုရားဒီလိုပဲပြောထားခဲ့တာလေအဲ့တော့ကျွန်တော်တို့ကလည်းဘာကြောင့်ဆူတောင်းလေးသွားကြအောင်ခဏလေးကျွန်တော်ဘုရားရှင်ကိုရောမြတ်ဟောကြားတော်မူသောအဘိဓမ္မာတရားကိုလေ့လာရခြင်းသင်ကြားပူဇော်ရခြင်းစသောကုသိုလ်စေတနာတို့ဒီလောက်စာ
တာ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 တ